ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့သူကိုစင်မခေါ်နဲ့လို့အစကတည်းကပြောခဲ့တာပဲမဟာလာစစ်ကောင်စီတဲ့။အခုတော့အတန်တိတ်ကကျိတ်မိတ်ရိကိုရလေပြီတဲ့။တတ900ကျော်နေတိတန်လီပြီတဲ့နေတိမြန်မာလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်သူတို့ဒီစကားစပတ်ကပေါ့နော်စကားစပတ်ကအခုဒါကျွန်တော်တို့ဒီညနေပိုင်းမှာတိတ်ဆိတ်သွားတယ်တိတ်ဆိတ်သွားတယ်ဆိုတော့ဝမ်းနည်းမှုတွေသူတို့ဘက်ကအလုံးလိုက်အတစ်လိုက်ပြန်ရောက်လာတာအဲ့တော့ပြည်သူကိုခမရလို့စိတ်မခေါ်နဲ့ပြောကြတာတူကပြည်သူကိုစိတ်မခေါ်နဲ့နံပါတ်1တစ်ချက်ပြည်သူကိုစိတ်မခေါ်နဲ့ပြည်သူကိုစိတ်ခေါ်လို့မရတော့တဲ့အနေအထားတစ်ခုဖြစ်သွားပြီပြည်သူလူထုရဲ့ဒီတွန်လိုင်းနဲ့ပတ်သက်တဲ့လှိုင်းရဗိုင်းရပ်စ်လိုပဲအရန်ပြန့်နဲ့လွယ်တယ်ခမရတို့အကြမ်းမဲ့စစ်ကောင်စီကနေရာတနေရာတနေရာနှစ်နေရာလောက်ပဲထိန်းချုပ်လို့ရမယ်မြန်မာနိုင်ငံမှာပြည်သူလူထုကအကုန်လုံးကပြန့်နေတာဆိုတော့လေအဲ့တော့ခမရတို့ကထိန်းချုပ်လို့မနိုင်ဘူးနော်အဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကထိန်းချုပ်လို့မနိုင်ဘူးဒီအတိုင်းဆက်သွားမယ်ဆိုလို့ရှိရင်လုံးဝခံရမှာဘယ်သူတွေခံရမလဲဆိုလို့ရှိရင်စကားဆိုင်ရအောက်ခြေမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေဒီတိုင်းနယ်ပြည်နယ်14ခုမှာမုန်တီးစိတ်တွေပို့ခံရမယ်အဲ့ဒါကဘယ်သူတွေပေါ်မှာမူတည်လဲဆိုလို့ရှိရင်စကားဆိုင်တွေနဲ့ပတ်သက်တဲ့ခေါင်းဆောင်တွေအထက်ပေါ်မှာအထက်ပိုင်းမှာအထက်ပိုင်းမှာရှိနေတဲ့လူတွေပေါ်မှာမူတည်တယ်မူတည်တယ်နော်မူတည်တယ်အခုရခိုင်ပြည်မှာဖြစ်သွားတဲ့ကိစ္စတွေအားလုံးခမရတို့ဘက်ကလူတွေပဲနော်လောင်နေကြတာမရင်သွားကြည့်ခမရတို့စကားဆက်ဘက်ကလူတွေအတန်အောင်မထွက်တော့နေနေတယ်တချို့ငိုနေကြတယ်တချို့မဟာလာကိုပြန်ပြီးတော့မှဆဲနေတာတွေတွေ့ရတယ်နော်မဟာလာနဲ့ជីဂျူလာကိုအယံမုန်းနေတဲ့အသွင်ပြင်းတွေကိုလည်းဒါကြောင့်တွေ့ရတယ်နော်ဟုတ်ပြီလားပြီးတော့ကောလင်းနဲ့ကောင်းလဲအဲ့ဒီကနေမှမဆင်းလာဆင်းလာဆင်းလာတော့ဒီနေ့ပွဲ40ထွက်သွားတာကြီးလည်းရှိတယ်။တောက်လျှောက်ဆိုသူတို့ဘသူတွေခံရလဲဆိုတော့ခမဲတို့စကားစပါကခံရတာ။တော်တော်ကိုခံရတာ။မှုချိုးပစ်ချိုးကိုခံရတာ။နည်းနည်းနှောကိုခံရတာမို့အတုံးလိုက်အတိလိုက်ခမဲတို့ခံရတာဝစ်ဆိုတာ။မနက်ကကျွန်တော်တို့ပြောတာခဏပဲရှိသေးတယ်နော်။နှစ်နိုင်လောက်ပဲချားတယ်။နှစ်နိုင်တော့မချားပါဘူးခဏပဲ။တနိုင်တစ်ပဲချားသေးတယ်။တနေ့မှပွဲ40တနေ့မှသတင်းတော့မချားရဲတော့လောက်တဲ့ပုံစံမျိုးတော့ဖြစ်သွားတယ်။ကျွန်တော်တို့ပြည်သူလူထုတော့တော်တော်အံ့ဩသွားတယ်ဒါပေမဲ့ဒီအားနဲ့အားလုံးကိုကြည့်တဲ့အခါမှာဘသူတွေပေါ်မှာဘသူတွေပေါ်မှာအဲဘသူတွေပေါ်မှာဒီဟာတာဝန်ရှိလဲဆိုတော့ဖြစ်လာသမျှအစိုးတွေဒီကိစ္စတွေအားလုံးကခင်ဗျားတို့အကြမ်းဖက်စစ်ကောင်စီပေါ်မှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီပေါ်မှာဟိုဘယ်လိုပြောမလဲတာဝန်ရှိတယ်တာဝန်ရှိတယ်အခုကမရတော့ဘူးခင်ဗျားတို့စကားစဘက်မှာလုံးဝကိုပြိုကွဲနေတဲ့အနေအထားတစ်ခုဒါကျွန်တော်တို့တွေ့ရပြီเนาะတွေ့တယ်ဆိုတာစကားစဆုပ်ပြတ်တအောင်ဖြိုကွဲနေတာဘာဖြစ်လို့အတင်းစွတ်တိုးတော့တာလဲဒီတိုင်းအတင်းစွတ်တိုးတော့မယ်ဆိုလို့ချင်းရဲ့ရှေ့လျှောက်ကပွဲရခင်ဗျားတို့စကားစရအောက်ခြေရလူတွေဘူးစုပစက်ခံရမှာဘူးစုပစက်ခံရမှာအခုရှေ့တန်းကိုလွတ်လိုက်တယ်ခင်ဗျားတို့စကားစဘက်ကရှေ့တန်းကိုလွတ်လိုက်တဲ့လူတွေကနံပါတ်1တစ်ချက်အထွေးကောမရှိဘူးစဉ်းစားညာမရှိဘူးညံတိတ်နေခင်ဗျားတို့စကားစဘက်ကလူတွေကဘာလုံးနေလဲဆိုတော့ခမရတို့မျိုးဆက်တစ်ကိုမွေးထုတ်တာမဟုတ်ဘူးမျိုးဆက်တစ်ကိုခမရတို့ကတတ်နေတာပြည်သူဘက်ကမျိုးဆက်တစ်တွေကိုလည်းခမရတို့ကရရင်ရသလိုတတ်တယ်ခမရတို့အတွင်းထဲမှာရှိနေတဲ့မျိုးဆက်တစ်တွေကိုလည်းခမရတို့ကဝါရမိုင်းထည့်ပြီးတော့မှပြန်တတ်တာဒါအောင်ကျွန်တော်ကလေရှင်းပြဖို့တော့ကိုကျွန်တော်လေတော်တော်စဉ်းစားသွားတယ်ဘာဖြစ်လို့ဆိုဟုတ်လားမဟုတ်လားဆိုတော့ခမရတို့စကားစဘက်ကလူတွေဒီနေ့ညနေပိုင်းမှာဒီနေ့ညနေပိုင်းမှာအကုန်လုံးကဘာဖြစ်နေကြလဲမင်းအောင်လိုင်းကိုကြည်တဲ့သူရှိလားခမရတို့စကားစပတ်ကအဖွဲကိုပဲကျွန်တော်မေးမယ်နော်ခမရတို့စကားစပတ်ကအဖွဲကိုပဲမေးမယ်မင်းအောင်လိုင်းကိုကြည်ရဲသူရှိလားမင်းအောင်လိုင်းကိုကြည်ရဲသူရှိလားစိုးဝင်းကိုကြည်ရဲသူတွေရှိလားခမရတို့စကားစရင်ထိပ်ပိုင်းမှာရှိနေတဲ့ခေါင်းဆောင်တွေကိုကြည်နေတဲ့သူတွေရှိလားပြည်သူမပြောသိနဲ့တော့ခမရတို့စကားစပတ်ကအဖွဲတွေကိုပဲကျွန်တော်မေးကြည့်အောင်မယ်မင်းအောင်လိုင်းကိုကြည်ရဲသူတွေရှိလားခမရတို့စကားစပတ်ကအဖွဲတွေကိုမေးမယ်ဒီအာနာသိနဲ့စကားစပတ်ကအဖွဲတွေကိုပဲရင်မေးအောင်မယ်ကြည်လာအခုခင်ဗျားတို့ကြည်လာဘူးစိုးပဲသာခင်ဗျားတို့ခံရတာအကျွတ်စင်ကြီးတွေ
ချက်စင်ကြီးတွေမိဘကြီးကိုပုံရမှာသူတို့ပဲပြန်ခံရတာသူတို့ပဲပြန်ပြီးတော့มาလှန်ခံရတဲ့အဖြစ်ကိုဒါကျွန်တော်တို့တွေ့ရပါတယ်เนาะအဲ့တော့ဟိုပြည်သူလူထုကလေပြည်သူလူထုတော့တော်တော်အံ့ဩသွားတယ်ဒီနေ့ဖြစ်တဲ့ဖြစ်စဉ်တွေအားလုံးပြန်ပြီးတော့มาကြည့်တာအဲ့တော့ကျွန်တော်တို့ကဘာပြန်ပြောရမလဲဆိုလို့ရှိရင်ခင်ဗျားတို့ကောလင်းနဲ့ပတ်သက်ပြီးတော့มาခင်ဗျားတို့တွေဒီနိုင်လဲမနိုင်ပါဘူးကောလင်းနဲ့ပတ်သက်ပြီးတော့ခင်ဗျားတို့မနိုင်ဘူးအဲပစင်းစည်းလဲခင်ဗျားတို့ထိသွားတယ်နော်ပြီးတော့အခုနောက်ထပ်ခင်ဗျားတို့လမ်းကျို့လမ်းကြားထဲမှာထိတဲ့ဟာတွေလည်းအများကြီးပဲရှိသေးတယ်ကျွန်တော်တို့ကပြောပြီးသားမန္တလေးတောင်ခင်ဗျားတို့ပြန်ရောက်လာအောင်ပြန်နိုင်မှာမဟုတ်ဘူးလို့ကျွန်တော်တို့ပြောပြီးပြီပြည်သူလူထုကမြန်မာနိုင်ငံနဲ့ပတ်သက်တဲ့နေမီဒီဧရိယာတွေကျွမ်းနေဗျခင်ဗျားတို့ပြန်ပြန်ပြီးတော့ပြောပြနေတာခင်ဗျားတို့ကနားမတော်ဘူးပြည်သူစကားဆိုနားမတော်ဘူးပြည်သူလူထုဆိုခင်ဗျားတို့တွေကအထင်အရမ်းသေးတာအခုတော့ခင်ဗျားတို့ပြည်သူအတန်နားမတော်ဘူးခင်ဗျားတို့စစ်သားဝင်လောက်တာဘာရွေချင်းနဲ့စစ်သားဝင်လောက်တာလဲမေးပါဦးမစစ်မှုဝင်တာဝန်ထမ်းတာတာဝန်ထမ်းတာကျွန်တော်တို့ကပြန်မေးပြီအခုအရင်တော့အဲ့လောက်တိကျွန်တော်တို့ကမစင်စားဘူးအခုခင်ဗျားတို့စကားဆဘကလူတွေစစ်မှုတောင်းဝင်ဘာကြောင့်ထမ်းတာလဲစစ်မှုတောင်းဝင်ဘာကြောင့်ထမ်းတာလဲအာနာရှင်တွေအတွက်လားခရိုနီတွေအတွက်လားအဲ့ဒါဆက်ပြီးသိမှာခင်ဗျားတို့အသေးထွက်ပဲအာနာရှင်တွေသိမှာ3မိနစ်ပဲစောင့်ဆိုပြီးစော်သွားတာအာရက်ဆက်တယ်ကျွတ်စင်ကျွန်တော်ကြည့်ပြီးသွားပြီကျွန်တော်ရှိမှာအကုန်ရောက်လာတယ်ဗီဒီယိုဖီးတွေအကုန်ရောက်လာတယ်ကျွန်တော်ကြည့်ပြီးသွားပြီတကယ်ပြက်ပြက်တသားကြိတ်သွားတဲ့ကိစ္စတွေကျွန်တော်တို့တွေ့ပြီးသွားပြီအဲ့ဒါဘာကြောင့်လဲသိလားခင်ဗျားတို့စကားဆာရဲ့ထိပ်ပန်းရခေါင်းဆောင်တွေဆုံးဖြတ်ချက်မာယုံမှုကြောင့်ခင်ဗျားတို့အောက်ချီမှာရှိနေတဲ့ကျွန်တော်ဒီလောက်အတန်တန်ပြောတာခင်ဗျားတို့မှတ်တာရှည်တန်းသွားတဲ့သူတွေအားလုံးဥယျာဉ်ပေါ်နဲ့အမြန်ဆက်သွယ်တော့ရှည်တန်းရောက်နေတဲ့အဖွဲတွေစကားဆာဘက်ကရှည်တန်းရောက်နေတဲ့အဖွဲတွေမယောင်လိုင်းစကားနားမထောင်နဲ့တော့စိုးဝင်းစကားလည်းနားမထောင်နဲ့တော့ခင်ဗျားတို့စကားဆိုင်ရဲ့ထိပ်ပိုင်းဆိုင်ရာလူပုပ်ကိုယ်ရဲ့စကားကိုနားမထောင်နဲ့တော့ခင်ဗျားတို့ရဲ့ဘဝတွေကရှေ့လျှောက်ကဒီတက်စိုးဖို့ပဲရှိတော့တယ်အဲ့တော့ရှေ့တန်းကိုရောက်နေတယ်ခင်ဗျားတို့စကားဆဘက်ကလူတွေဟုတ်ကဲ့ပါမကြီးဝင်မင်္ဂလာပါစကားရှေ့တန်းကိုရောက်နေတယ်ခင်ဗျားတို့စကားဆဘက်ကလူတွေဥယျာဉ်ပေါ်နဲ့အမြန်ဆုံးဆက်သွယ်နော်အန်ယူဂျီမှာရှိနေတဲ့ဥလင်ကိုလက်တို့နဲ့အမြန်ဆုံးဆက်သွယ်ခင်ဗျားတို့ဒီတိုင်းဆက်သွားရင်ခင်ဗျားတို့ဘဝဆိုးဖို့ပဲရှိတော့တယ်ဆိုးဖို့ပဲရှိတော့တယ်ဆိုးမှာကျွန်တော်တို့ကလည်းဒီနေ့ခင်ဗျားတို့ရဲ့အဆိုးဆုံးကိုကျွန်တော်တို့ကဗီဒီယိုနဲ့တက်သေးနေတကွာရပြီးသွားပြီဖြစ်တဲ့ကြောင့်ခင်ဗျားတို့ကိုကျွန်တော်တို့ကမနှက်ကြရပြောတယ်နော်အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနဥယျာဉ်မှုနဲ့ဆက်သွယ်ဥယျာဉ်မှုနဲ့ဆက်သွယ်အမြန်ဆက်သွယ်ခင်ဗျားတို့တို့ကအရေးကြီးနေတဲ့အချိန်ဖြစ်လို့ကျွန်တော်တို့ကပြောတာမနှက်ကြရပါနော်ခင်ဗျားတို့စကားဆိုင်ရဲ့ရှေ့ထဲမှာရှိနေတဲ့စစ်ကြောင်းတွေအားလုံးအန်ယူဂျီကဥလင်ကလိုလက်တို့နဲ့ဆက်သွယ်ဥလင်ကလိုနဲ့ဆက်သွယ်ဥတင်ထွန်းနိုင်တို့နဲ့ဆက်သွယ်ခင်ဗျားတို့မှာရှိနေတဲ့လက်နက်တွေအားလုံးကိုပေးလိုက်ဟိုဈေးဖြတ်လိုက်တော့ခင်ဗျားတို့ရဲ့အသက်ရှင်ရလူငယ်ရတွေအတော့ကိုဈေးဖြတ်လိုက်တော့ကျွန်တော်တို့ကပြောနေတာပြည်သူလူထုကပြောနေတာဟာသားမဟုတ်ဘူးဟာသားမဟုတ်ဘူးနှစ်နာရီလောက်တော့မကြောက်ခင်ဗျားတို့ဘာသတင်းကြားရလဲဘာတင်းကြလဲနှစ်နာရီလောက်တော့မကြောက်ဘူးဘာတင်းကြလဲမားလာကိုထဆဲတယ်ជីជူလာကိုထဆဲကုန်တယ်ဘာကြောင့်ထဆဲလဲခင်ဗျားတို့စကားစားဘက်ကလူတွေဟာပြောလေခင်ဗျားတို့ရှက်နေပြီလားအခုတော့ရှက်နေပြီလားဘာကြောင့်ထဆဲရလဲမားလာကိုဘာကြောင့်ထဆဲတာလဲជីជူလာကိုဘာကြောင့်ထဆဲရလဲခင်ဗျားတို့စကားစားနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအားလုံးဘာကြောင့်ခင်ဗျားတို့ထဆဲတာလဲခင်ဗျားတို့တွေ့တယ်နော်ခင်ဗျားတို့ကြိတ်ခံလို့နေတာမှတိတ် Telegram မှာတောင်းငူနေကြတာအများကြီးပဲသူတို့အဖွဲ့တွေဒဇင်ဥရုရဲ့ Telegram မှာငိုနေတာလေးလည်းကြည့်မကောင်းเนาะဟန်ငင်းဥရုရဲ့ Telegram မှာတောင်းငူနေကြတယ်မင်းတို့စကားစဘက်ကအုပ်စုတွေကြည့်လို့မကောင်းဘာညွန့်တို့ရဲ့အကောင့်မှာလည်းငိုနေကြတာလေအွန်လိုင်းကျင်းလိုက်မင်းတို့ညိပတ်ပတ်ကြပြီးတော့မင်းတို့ငိုနေတဲ့အားတွေအများကြီးပဲကြည့်မကောင်းပြောပြည်သူစကားနားထောင်လေပြည်သူလူထုပြောတဲ့စကားကိုနားထောင်လေ
မနေ့တော့ကျွန်တော်တို့တွေကပြောလိုက်တဲ့အရာတွေအားလုံးကအန်ယူဂျီကာကွယ်ရေးဦးညီဌာနဥယျာဉ်မှုကိုဆက်သွယ်ပါဆက်သွယ်ပါလို့ကျွန်တော်တို့ပြောနေတာဂိုင်းလိုင်းနဲ့ပေးနေတာခင်ဗျားတို့ရဲ့ရှေ့လာမဲ့အဖြစ်တွေကိုကျွန်တော်တို့ကငါမင်းတို့စကားစားဘက်ကလူတွေကမှတ်မှတ်သေးဘူးလားမှတ်မှတ်သေးတဲ့ကောင်တွေဗီဒီယိုလာတောင်းငါပေးမယ်အကောင့်တူနဲ့လာပြီးတော့မင်းတို့ဘက်ကလည်းတကယ်မမှတ်တာမမတ်သေးတဲ့ကောင်တွေဗီဒီယိုလာတောင်းငါတို့ပေးမယ်မင်းတို့မသိဘူးမလားမသိမသိတယ်လို့နေလိုက်မင်းတို့စကားစားပကကောင်တွေဒီနေ့ဘာဖြစ်နေလဲညနေပိုင်းမှာဟမ်မင်းတို့စကားစားပကကောင်တွေဒီနေ့ညနေပိုင်းမှာဘာဖြစ်နေလဲငိုနေကြနေမို့လားဟမ်ငိုနေကြရင်လေမင်းတို့စကားစားပကအဖွဲလေဘာဖြစ်လို့ငိုတာလဲမင်းတို့လိုက်ပြီးလားဘာဖြစ်လို့ငိုနေကြတာလဲမင်းတို့စကားစားဘက်ကအဖွဲတွေတီးပြီးပြီလားငါအကောက်ပြတ်ကျသွားမှာမဟုတ်လို့ငါမပြတာအေးအဲ့လားဆိုလို့ရှိရင်မင်းတို့ဆဲတဲ့ကောင်နဲ့အားလုံးရက်ခိုင်သွားဆဲတဲ့ကောင်နဲ့အကောက်လုံးရက်ခိုင်လွှတ်လိုက်လွှတ်လိုက်ပါလားမင်းတို့ကလေရှည်တန်းရောက်နေတဲ့မင်းတို့စကားဆာရဲ့စစ်သားတွေအတွက်တစက်မှမစင်စားပေးတဲ့ကောင်းနေမင်းတို့အချင်းချင်းတော့မှမင်းတို့ကအတ္တကြီးရပြည်သူပေါ်ဆုံးမပြောနဲ့တော့မင်းတို့အချင်းချင်းပေါ်မှာတော့မင်းတို့အတ္တကြီးတာတော့ပေါ့လားမင်းတို့အချင်းချင်းပေါ်မှာတော့မင်းတို့အတ္တကြီးဆိုဆက်ဆန်တာအဲ့ဒါမင်းတို့ရဲ့ကြာရှုံးခြင်းပဲငါတို့အခုဒီညပြောတဲ့အရာတွေအားလုံးอ่ะเนาะငါတို့ပြည်သူဘက်ကိုမပါသေးဘူးငါတို့ပြည်သူဘက်ကိုငါတို့ကမပြောသေးဘူးငါတို့ပြည်သူလူတွေကစီးလုံးတယ်သဘောပေါက်လားငါတို့ပြည်သူလူထုဘက်ကစီးလုံးတယ်အေးမင်းတို့ကမင်းတို့အရှိတမ်းမှရှိနေတဲ့စစ်သားတွေငတ်ချင်ငတ်သေးချင်သေးကြချင်ရင်ကြဖြစ်ချင်ရင်ဖြစ်ဆိုပြီးမင်းတို့ပြစ်ထားတာဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားအေးမင်းပြောလဲဘာသူမှနားမထောင်ဘူး Facebook မှာ 3,500 ရှိတယ်လာကြည့် Facebook မှာ 3.5 ရှိတယ်သဘောပေါက်လားမင်းပြောတာဘာသူမှနားမထောင်ဘူးဆိုတဲ့ကောင်နေ Facebook မှာ 3.5 ရှိတယ်မင်းတို့ကငါတို့တွေဒီပြောပြနေတာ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 မင်းတို့နားမလားအလဲပိုင်းတိုင်းကိစ္စကြမ်းလိမ့်မယ်အလဲပိုင်းနာမှာအထိနာလိမ့်မယ်ဒါပေမဲ့နောက်ဆုတ်စရာမလိုဘူးအလဲပိုင်းတိုင်းကဆက်သွားကြောက်တော့ပေါက်တယ်အလဲပိုင်းနာအထိတော့နာလိမ့်မယ်နာတော့နာမှာပဲဒါပေမဲ့ဆက်သွားနောက်ဆုတ်စရာဘာတစ်ချက်မှကျွန်တော်တို့ကမရှိဘူးအခုခင်ဗျားတို့တွေဒီပြန်ခံရတယ်ခင်ဗျားတို့ Telegram မှာကြည့်ပြီလားခင်ဗျားတို့စကားဆာရဲ့ Telegram မှာကြည့်ပြီလားဒီမှာမင်းတို့စကားဆာရဲ့ Telegram မှာငိုနေကြတာတပုံကြီးကြည့်မလားကြည့်မလားလို့မင်းတို့စကားဆာရဲ့ Telegram မှာငိုနေကြတာပြည်သူငိုတာမဟုတ်ဘူးနော်မင်းတို့ဘက်ကဘောမတွေစစ်ခွေးတွေအပြုံလိုက်အဆုလိုက်အဲ့ဒီမှာငိုတာကြည့်မလားဟကောင်းနေမင်းတို့ငါတို့ကလေလွန်ခဲ့တဲ့မိဘညီကောင်မတော်များနှစ်လခရေကကျွန်တော်တို့ကသူတို့ပြောတယ်မြောက်ဦးမှရှိနေတဲ့ရခိုင်ရင်ကျင်းမှုရှေဟောင်းအမွေနစ်ကိုမင်းတို့အမြောက်နဲ့တွားဆုခရေကမင်းတို့မှားပြီလို့ကျွန်တော်တို့တက်တော့မှလည်းပြောတယ်ပြောလားမပြောဘူးလားတက်တော့မှရှိနေတဲ့အဖွဲတွေတက်သေးရှိတယ် Facebook မှာလည်းပြောတယ်အဲ့ဒီကိစ္စတွေအားလုံးမြောက်ဦးမှရှိနေတဲ့ရှေးဟောင်းအမွေအနစ်နော် UNESCO ဝင်တဲ့အားတွေနော်တကယ်ကမ္ဘာအမှတ်တမ်းဝင်တဲ့အရာတွေဒီအရာတွေကိုမင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှသွားပြီးတော့မှပ
ဖြက်စီးပစ်လိုက်တဲ့အရာတွေအယံမာပါပြီလို့ဘာဖြစ်လို့လဲဆိုရခိုင်လူမျိုးတွေရဲ့ဟိုးသူတို့ရဲ့လူမျိုးအဆင်အဆက်အမွေအနစ်တွေသူတို့ရဲ့သမိုင်းတွေကိုမင်းတို့ကဖြက်စီးလိုက်တဲ့အရာသူတို့ရဲ့လူမျိုးဆက်တွေကိုဖြက်စီးလိုက်တဲ့အရာကိုမင်းတို့သွားလှုပ်တဲ့အတွက်ကြောင့်မင်းတို့ကိုအသေးရရအရှင်ရဒီကောင်ကြီးကြိတ်ပါငါတို့မပြောခဲ့ဘူးလားအဲ့တော့မင်းတို့ငါတို့ဟားတိုက်ကြတယ်ရေမောကြတယ်မင်းတို့စကားစဘက်ကအဖွဲတွေဟာလားအဘနဲ့မင်းတို့တွေဒီဟားတိုက်ကြည့်ပါဘုရမရေမောကြပြီးတော့မင်းတို့တွေဒီပျော်ရွှင်ကြတယ်ဒီနေ့မင်းတို့ပျော်ရွှင်နိုင်သေးလားဒီနေ့မင်းတို့ပျော်ရွှင်နိုင်သေးလားပျော်ရွှင်နိုင်သေးလားဒီနေ့မင်းတို့ဘာခံရလဲဒီနေ့ဟမ်ကျွန်တော်လေးရှင်းလားဒီနေ့မင်းတို့ဘာဖြစ်သွားလဲဝတ်သားဆိုင်ရောက်ဘူးလားဝတ်သားဆိုင်ပါလေတောက်နဲ့ခုတ်တာတွေတွေ့ဘူးလားမင်းတို့ကြည့်ပြီလားမင်းတို့စကားစပတ်ကအဖွဲတွေဗီဒီယိုနဲ့ပို့ခံရတဲ့အနေအထားမျိုးတွေ့ရတယ်ပတ်ပတ်ဆက်ဆက်ငိုနေကြတာမင်းတို့ဟိုမှာကြည့်ပြီလားမင်းတို့ကြည့်ပြီးပြီလားလို့မင်းတို့ဘုံမတွေပို့มาဗောဟိုဘက်ကနော်အွန်လိုင်းကျင်းလိုက်နေပို့มาဗောနော်ပြီးတော့မင်းတို့တွေဒီရခိုင်ပြည်နယ်မှာရှိနေတဲ့ရခိုင်မြောက်ဦးမှာရှိနေတဲ့ရင်ချေးမှုအမွေနစ်တွေလည်းမင်းတို့ဖျက်ဆီးလိုက်တယ်အဲ့ဒီကဲဝါရခိုင်ကလလုံးဝမင်းတို့မကြည့်တော့ရခိုင်ပြည်မှာစစ်ခေါ်လာတာမင်းတို့နော်ရခိုင်ပြည်မှာမင်းတို့တွေဒီစစ်ခေါ်လာတာမင်းတို့တိုင်းဒေသနယ်မြေတွေမှာလည်းစစ်ခေါ်လာတာမင်းတို့ပြည်တွင်းမှာလည်းစစ်ခေါ်လာတာမင်းတို့ဒီလိုမျိုးတိုင်းပြည်စူပူမှုတွေအုံကြွားမှုတွေဖြစ်ပေါ်လာအောင်လုပ်တာလဲမင်းတို့အခုမင်းတို့စီကိုတံပြန်ပြန်သွားပြီလေဇုတ်ကိုမင်းတို့တွေဒီရခိုင်နဲ့ပတ်သက်ပြီးတော့မှမင်းတို့တွေဒီအခုချိန်ဒီခေါင်းမမနဲ့ခေါင်းမမဲစာရခိုင်မြေသွားပါလားဟမ်ခေါင်းမမဲစာရခိုင်မြေသွားပါလားတစ်တော့မှာကွန်မန့်လာရေးမဲစာရခိုင်မြေသွားပါလားလို့အဲ့လောက်တတ်တိရှိနေလို့ရှင်ဟာမင်းတို့အဲ့စကားစပတ်ကနေပြီးတော့မှာအရန်ကိုသွေးကြည့်နေတယ်ဆိုလို့ရှင်ကွန်မန့်မရေးနဲ့တစ်တော့ပေါ်လဲတက်မလာနဲ့ Facebook ပေါ်လဲတက်မလာနဲ့ရခိုင်မြေသွားလေအဲ့ဒါကြတော့ဘာဖြစ်တော့မင်းတို့ကြောက်တယ်လက်တွေ့ကြတော့မင်းတို့အသေးကြောက်ဟိုကမပြောဘူးတင်မော90ဘာလောက်လိုက်လဲရခိုင်မင်းနာတင်မော90ဘာလောက်လိုက်လဲမင်းတို့ပြောတင်မော90ဘာလောက်လိုက်လဲတင်မော90ဘာလောက်လိုက်လဲမင်းတို့တင်မော90စုတ်ပြတ်တတ်သွားတယ်မဟုတ်လား3စီးရရေတွေကနေတော့မှပေါ်မလာတော့ဒီမှာမင်းတို့ Telegram ကစောင့်ကြည့်နေတာအသိငိုစားငိုတဲ့ပို့တွေပဲတက်လာတာဒီမှာဒါသဇင်ဦးရဲ့ channel မှာမင်းတို့သွားကြည့်လိုက်ကြော်စွာရဲ့ channel တို့သဇင်ဦး channel တို့ဒီညမှာအကုန်အတူတူပဲမင်းတို့တွေ online ငိုတာမရောက်လာအောင်လဲမင်းတို့မကြည့်နဲ့ကြအောင် online ကျင်းလိုက်အဲ့ဒါတိပြီးသွားပြီလားတွေ့လားနော်ပြင်မင်းတို့အဲ့ဒီ channel တွေတစဉ်ဦး channel မှာပါဝင်နေတဲ့အဖွဲ့တွေအေးယူလို့လွယ်လွယ်လေးပဲတတ်ဖြတ်မှုအားပေးတဲ့တစဉ်ဦး channel တို့တတ်ဖြတ်မှုကိုအားပေးတဲ့ဟန်ညုံ channel တို့တတ်ဖြတ်မှုကိုအားပေးတဲ့ဘာညွန် channel တို့တပ်ဖြတ်မှုကိုအားပေးတဲ့ကြောစွာ channel တို့ NUG မှာရှိနေတဲ့အစိုးရဝန်ကြီးဌာနမှာရှိနေတဲ့လူကြီးမဲများနိုင်ငံတကာအဲ့ဒီ channel တွေပို့ပေးလိုက်ပါအဲ့ဒါအကောင်းဆုံးသောတပ်သေးပဲတရက်အကြမ်းမဲ့စစ်ကောင်စီတွေဘက်ကဘယ်လောက်ထိတိုင်းပြည်မှာစူပူမှုတွေအုံကြွားမှုတွေတပ်ဖြတ်မှုတွေပို့ပြီးတော့မှလူမျိုးသွေးကွဲမှုတွေတိုးပွားလာအောင်ဘယ်လောက်ထိနေတိုင်းဒီကောင်နေသည်လှုံ့ဆော်လဲဆိုတာကိုအဲ့ဒီသဇင်ဦးရဲ့ channel ကြော်စွာရဲ့ channel
เนาะฮันยิงอู้ยะเชนเน่บ้านยออะกองยะเชนเน่တွေကိုနိုင်ငံတကာစစ်ခုံရုံးကိုတွပြနေတိုင်းပြီးအဲ့မှာမြန်မာလူတို့ရေးတဲ့အရာတွေအားလုံးကို translation ပြန်ပေးလိုက်တခါတည်းကြည့်လို့ရတဲ့ဟာတခါတည်းနိုင်ငံတကာဒီအင်္ဂလိပ်ဟာနဲ့ဖြစ်သွားအောင်အကုန်လုံးအဲ့မှာသူ translate ပြန်ပေးလိုက်နိုင်ငံတကာစစ်ခုံရုံးပို့ပေးလိုက်နောက် UN မှာရှိနေတဲ့အထူးစုံစမ်းထောက်လှမ်းရေးအဖွဲ့ကိုလည်းပို့ပေးလိုက်မဟုတ်ဘူးအဲ့ဒီ channel တိုင်းမှာပို့ပေးလိုက်ဒါအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အကောင်းဆုံးသောတပ်တွေတွေပဲလေဒီအရေကိုရှင်းထုတ်မှသူတို့အောက်နံပါတ်1တတုကအဓိကကပြည်သူနံပါတ်1သူတို့ရဲ့ပြစ်မှတ်ကပြည်သူမဟုတ်ဘူးတည်တည်ကြကြစဉ်းစားကြည့်တဲ့အခါမှာနံပါတ်1ပြစ်မှတ်ကသူတို့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုသူတို့ဘယ်လိုအုပ်ချုပ်ရမလဲဘယ်လိုမျိုးဖိထားရမလဲအဲ့ဒါသူတို့ရဲ့နံပါတ်1ပြစ်မှတ်သူတို့အောက်ခြေမှာရှိနေတဲ့စစ်သားတွေဟိုအမြင်တွေကိုပိတ်ထားတာပေါ့နော်ဘတ်ပေါင်းဆိုအမြင်တွေပိတ်ထားတာအဲ့ဒီအောက်ခြေမှာစီနေတဲ့စစ်သားတွေကိုအရင်ဆုံးတက်ကတ်ထားတယ်ပြီးမှပြည်သူအဲ့ဒါသူတို့ပြီးမှပြည်သူပြည်သူကဒုရယာကြနေတယ်အဲ့တော့အောက်ခြေမှာရှိနေတဲ့သူတို့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုသူတို့ကအဓိကသူတို့ကပြည်စုပြိုးထောင်တာလည်းမဟုတ်ဘူးသူတို့ပြည်စုပြိုးထောင်တာလည်းမဟုတ်ဘူးသူတို့တွေကသူတို့အောက်ခြေမှာရှိနေတဲ့ဟာတွေကိုသူတို့လှုပ်ချင်သလိုလှုပ်တာနောက်ဆုံးသူတို့အောက်ခြေမှာရှိနေတဲ့ဟာတွေကဘာမှအတွေးခေါ်လည်းမရှိစဉ်းစားဉဏ်လည်းမရှိအကုန်လုံးလှိမ့်ပိတ်ပြီးအကုန်လုံးသူတို့ခံရတာအဲ့တော့ကျွန်တော်တို့ကမနှက်တော့အောင်ပြောလိုက်တယ်နော်မိဘညီကိုမတော်မများမင်းတို့တွေဒီရှေ့တန်းရောက်နေတဲ့မင်းတို့စကားစားပတ်ကအဖွဲတွေဒီစစ်မတိုက်နေတော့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 ကျွန်တော်တို့ပြောနေတယ်နော်အန်ယူဂျီအမျိုးသားကာကွယ်ဝန်ကြီးဌာနဥယျာဉ်မှဆက်သွယ်လာအရေးပေါ့ကျွန်တော်တို့မပြောခဲ့ဘူးလားကျွန်တော်တို့မပြောခဲ့ဘူးလားတချို့ကလာရဲကြတယ်နော်လာပြီးတော့မှရဲကြတယ်နော်ဟားကြတယ်နော်เนาะဥလင်အန်ယူဂျီမှာရှိနေတဲ့ဥလင်ကိုလည်းတို့ကိုဆက်သွယ်လိုက်တော့เนาะအန်ယူဂျီမှာရှိနေတဲ့ဥတည်နှောင်းနိုင်တို့ကိုမင်းတို့ဆက်သွယ်လိုက်တော့မင်းတို့တွေတနေ့နိုင်တိုင်းမှာရှိနေတဲ့လူတွေလည်းအကုန်လုံးလက်နက်တွေအကုန်ပေးလိုက်တော့မင်းတို့ကိုငါတို့တွေက guideline တွေပေးနေပြီမင်းတို့စကားစားဘက်ကလူတွေကိုငါတို့က guideline တွေပေးနေပြီနော်မင်းတို့ဒီဘက်တောင်ဘက်ပိုင်းမှာလည်းမင်းတို့အထွက်မရဘူးသဘောပေါက်လားအထွက်မရဘူးကရင်ပြည်နယ်တဲကိုဝင်လဲမင်းတို့အထွက်မရဘူးမင်းတို့တွေဒီခိုးလုံးအဲလက်တလော့ခိုးလုံးတဲ့ပုံစံလောက်ပဲမင်းတို့ရတော့မယ်စကားစားဘက်ကလူတွေသဘောပေါက်လားအလဲပိုင်းကတော့ရှင်းကြမှာပဲကိစ္စတွေကတော့ရှိသေးတယ်အလဲပိုင်းကိစ္စကိုင်းမှာပဲအလဲပိုင်းရခိုင်ရတော့မင်းတို့ခွင့်မလို့ဘူးဆိုတော့အလုံးနဲ့တတ်သိပြသွားပြီဟုတ်လားမဟုတ်လားရခိုင်မင်းတို့ခွင့်လို့လားရခိုင်လုံးဝခွင့်မလို့ဘူးရန်ငါးပြက်ကိုလုံးဝတစ်စက်မှခွင့်မလို့ဘူးမင်းတို့ကြိတ်သွားတာနော်မင်းတို့ရခိုင်ကမင်းတို့ခွင့်မလို့ဘူးဆိုတဲ့ဟာမင်းတို့ကြည်ပြီးသွားပြီလားဟာဘလို့လဲကြည်ပြီးသွားပြီလားရခိုင်နေမင်းတို့ခွင့်မလုပ်ဘူးဆိုတော့ကအလုံးနဲ့တတ်သိပြသွားတာကြည်ပြီးသွားပြီလားတွားပြီအဲ့မှာမင်းတို့ channel တွေထဲမှာလောင်းကုန်ပြီမင်းတို့အဖွဲ့တွေအကောလုံးမားလောက်အကုန်အပြစ်ပြောကုန်တာတန်းစီလေအဲ့တပောက်ကဒီနေ့ညအရန်တူးဆန်းတာအတန်တော်မထွက်ရတော့မင်းတို့အထဲထဲမှာဖြစ်ကုန်ပြီ။ငါးကင်ပဲတွေ့တာလေ။ငါးကင်တက်ဆိုးတဲ့အရာရှိတယ်။ငါးကင်တက်ဆိုးတဲ့အရာတွေရှိတယ်။သဘောပေါက်လား။ငါးကင်တက်ဆိုးတဲ့အရာတွေရှိတယ်။ဒီအရာတွေအားလုံးရတရားခံရတယ်။နာစကရပါတဲ့။မင်းတို့ကပြောနေပြီအကောလုံး။သဘောပေါက်ပြီလား။ဒီအရာတွေအားလုံးဒီလိုမျိုးဖြစ်လာတဲ့အကျိုးဆက်တရားအားလုံးတရားခံကနာစကပါတဲ့။မင်းတို့ရဲ့အထဲတက်ကပြောနေတာနော်ငါဒီတိုင်းပြောနေရမို့ဒီမှာရောက်မင်းတို့ရဲ့ဒီ channel ငါအခုသုံးသက်ပြီးငါပြောပေးနေတာမင်းတို့ရဲ့စကားစားထဲမှာကိုပြောနေမင်းတို့လူတွေကိုယ်တိုင်ပြောနေတာဒီလိုမျိုးဖြစ်လာတဲ့အကျိုးဆက်တွေဒီလိုမျိုးဒီနေ့လို့ဒီလိုအချိန်အထိဖြစ်လာတဲ့အကျိုးဆက်တွေအားလုံးရဲ့တရားခံဟာတဲ့နာစကားပါတဲ့
ဒီရနေအလုံးခမရလို့နှိမ့်နေလို့မရတိုင်းသားတွေကိုခမရလို့နှိမ့်နေလို့မရပြည်သူပြည်သားတွေလည်းခမရလို့နှိမ့်နေလို့မရနော်နှိမ့်နေလို့မရဘူးခမရလို့စာကစားပတ်ကလူတွေကထွက်ပေါက်ပိတ်တော့နှိမ့်နေမယ်နှိမ့်နေမယ်ပဲလာတာအဲ့လာကခမရလို့အတွက်ကိုအနာကတ်ကိုပို့ဆိုးလို့စေးတာပဲခမရလို့ကတိုင်းသားတွေကိုနှိမ့်နှုံးမှုအတွက်စစ်သားဖြစ်လာတာလားပြည်သူလူထုကိုနှိမ့်နှုံးမှုအတွက်စစ်သားဖြစ်လာတာလားကျွန်တော်တို့ကပြန်မေးမယ်လေအဲ့ဒါဆိုရင်ခမရလို့စာကစားပတ်ကလူတွေတိုင်းသားတွေကိုနှိမ့်နှုံးမှုအတွက်စစ်သားဖြစ်လာတာလားပြည်သူလူထုကိုနှိမ့်နှုံးမှုအတွက်စစ်သားဖြစ်လာတာလားကျွန်တော်တို့ကပြန်မေးမယ်အဲ့ဒီချက်ဘလို့လဲအဲ့ဒါဆိုရင်စဉ်းစားကြည့်ပြည်သူလူတို့နှိမ်နှင်းမှုအတွက်ခမရိုးတွေကစစ်သားဖြစ်လာတာလားတိုင်းသားတွေကိုနှိမ်နှင်းမှုအတွက်စစ်သားဖြစ်လာတာလားသဘောပေါက်လားမသိဘူးနော်ကျွန်တော်တို့ပြောတဲ့အရာတွေအားလုံးခမရိုးအုံနောက်ထဲမှာမိုင်းမိနေတာအဲ့ဒီမိုင်းတွေကိုပြည်သူလူတို့ကဖျက်တောက်ပေးနေတာပြည်သူလူတို့ကရှင်းပေးနေတာပြည်သူလူတို့ကပြောပြပေးနေတာအဲ့ဒီအရာကိုခမရိုးကနားထောင်ရမယ်နားခံရမယ်နော်ပြီးတော့အရှင်လက်လက်မီးရှို့တဲ့ကိစ္စကိုလည်းအခုဖော်နိုင်နေပြီလေဘယ်လိုလုပ်မလဲခင်ဗျားတို့အရှင်လက်လက်မီးရှို့တာဘယ်သူရှို့တာပါဘယ်သူတွေပါဝင်နေပါလဲဘယ်သူတွေပတ်သက်နေပါလဲအကုန်တဲလုံးစားတယ်အကုန်လုံးကရပြီးသွားပြီလေနာမည်နဲ့အတိအကျတကွာအကုန်လုံးရပြီးသွားပြီလေမီးရှို့တဲ့ကိစ္စလည်းဖော်နိုင်တယ်သဘောပေါက်လားမီးရှို့တဲ့ကိစ္စလည်းခင်ဗျားတို့စကားစားနဲ့ပတ်သက်တဲ့လက်သက်တွေအကုန်ပေါ်တာပဲခမရိုးစကားစားဘက်ကပတ်သက်ဆန့်ွယ်နေတဲ့ဟာတွေပုံမှန်ရိုက်တဲ့ဟာတွေလည်းပေါ်တာပဲသဘောပေါက်လားဒီအတိုင်းဆက်သွားမယ်ဆိုရင်ခမရိုးစကားစားရဲ့ရှည်ရည်မှာရှိနေတဲ့အောက်ချီမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေစစ်သားတွေရဲ့ဘဝတွေရဝတ်သားဆိုင်တိလားဝတ်သားဆိုင်ဝတ်သားဆိုင်တိလားဝသားဆိုင်မှာတောက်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 နဲ့လေခုတ်တာတွေထစ်တာတွေတွေ့လားအဲ့တိုင်းမဲ့တွေ့ရမှာစိတ်တော့မကောင်းခမရိုးကစိန်ခေါ်တာ哦ခမရိုးစကားစားမှာပဲဇာရှိတာမဟုတ်ခမရိုးစကားစားမှာပဲဗလာရှိတာမဟုတ်ခမရိုးထက်မိုက်ရဲတဲ့ကောင်ကြီးရှိတယ်တဘောပေါက်လားဘာဖြစ်လို့မိုက်သွားတာလဲတိလားခမရိုးစာကစားသူတို့နဲ့ပတ်သက်တဲ့အမျိုးတွေရဲ့အိမ်ကြီးကိုမီးရှို့ခဲ့တာ哦ခမရိုးစာကစားဘက်ကခမရိုးမာအာနာတို့ဘက်ကသူတို့နဲ့ပတ်သက်တဲ့မိသားစုတွေရဲ့ယွာတွေချေးယွာတွေဈေးတွေဖျက်ဆီးခဲ့တာ哦ကျွန်တော်တို့ကမသိမသိမဲ့ဒါပေမဲ့ခံစားရတဲ့မိသားစုနဲ့အတိုင်းဝိုင်းနဲ့သူတို့ရဲ့ဆွေမျိုးတွေအလုံးတသက်မချေဘူးတသက်မချေဘူးတသက်မချေဘူးပိုဆိုးတာကရခိုင်မြေမှာမြောက်ဥမာရှိနေတဲ့ရင်ရခိုင်လူမျိုးတွေရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုခင်ဗျားတို့ကသွားပြီးတော့မှဖျက်ဆီးပစ်လိုက်တာစိုးတယ်အဲ့ဒါပညာမတတ်တဲ့လူတွေရဲ့အလုပ်စင်စားစင်ချင်းညံအားမရှိတဲ့လူတွေရဲ့အလုပ်ရှင်ရောအမွေနှစ်ဆိုတာအဲ့ဒီမှာသူတို့ရဲ့လူမျိုးစင်ဆက်အနွယ်တွေနဲ့ပတ်သက်တဲ့မှတ်တမ်းတွေစာပေတွေအထောက်အထားတွေကဘာကိုခြားပြမဲ့အရာတွေနောင်လာနောင်သားတွေကိုပြင်လဲပြီးတော့မှခြားပြမဲ့အရာတွေကိုစူးစီးထားတဲ့နေရာကိုခမရတို့အကြမ်းမဲ့စစ်ကောင်စီကမြောက်ဦးမှာအမြောက်တွေနဲ့ပြစ်ဖြက်စီးလိုက်တဲ့အရာတွေကသူတို့အသေးပေါက်သွားတာပဲဘယ်လူမျိုးမဆိုဘယ်သူမဆိုသူတို့ရဲ့ယဉ်ကျေးမှုအမွေနှစ်တွေကိုသွားဖြက်စီးလို့မရသဘောပေါက်လားသဘောပေါက်လားခမရလို့အဲ့ဓာတွေကိုတံမိုးမထားတဲ့အခါကျတော့အဲ့ဒီနောက်ပိုင်းမှာရခိုင်လူမျိုးတွေကခမရတို့ကိုကြိတ်တော့မှာနော်အသေးရရအရှင်ရရစော်တော့မှာနော်ရေလဲပြင်းမှာနော်ရေလဲတုံမှာနော်အဲ့တုံးကတစ်တော့မှာတက်လာတာတောင်မနေဘူးနော်အဲ့တုံးကတစ်တော့မှာတက်လာတာမှာရခိုင်လူမျိုးတွေမနေဘူးတက်လာတာခမရတို့အယက်နာတာတတော်နာတာသူတို့အသားတွေတစက်စက်တုံနေဘာဖြစ်ဆိုသူတို့ရဲ့ရခိုင်မှာရှိနေတဲ့မြောက်ဥမှာရှိနေတဲ့သူတို့ရဲ့လူမျိုးအစဉ်ဆက်ယဉ်ကျေးမှုအမွေနဲ့တမိုင်းဒီဟာတွေကိုခမရတို့ကဖျက်ဆီးလိုက်တဲ့အရာတွေကိုတွေ့ရတဲ့အခါကျတော့သူတို့တွေကအယမ်းညင်လာသွားတယ်
တမန်ရခိုင်လူမျိုးတွေတောင်ရင်လာတယ်ဆိုတော့တကယ်ဟိုမှာလက်နက်ကင်ပြီးတော့မှတကယ်အမျိုးဘာသာသာသနာရခိုင်လူမျိုးတွေအတွက်စောင့်ထိန်ပေးနေတဲ့လူတွေခင်ဗျားတို့ကိုရင်နာဖို့နေနေတာခင်ဗျားတို့တွေးတဲ့နေရာမှာတတ်မယ်ဆိုတဲ့စိတ်ကသူတို့မှာရှိပြီးသွားပြီအဲ့လိုမျိုးအခြေအနေတွေဖန်တီးလာတာအဲ့လိုမျိုးအခြေအနေတွေဖြစ်ပေါ်လာတာအဲ့လိုမျိုးအနေထားတွေဖြစ်ပေါ်လာအောင်ကိုဖန်တီးတာဒီခင်ဗျားတို့စကားစဘကဖြစ်တယ်နော်အဲ့ဒါခမားတို့စကားစာပတ်ကဖြစ်တယ်ခမားတို့စကားစာပတ်ကလောက်တာဖြစ်တယ်ကျွန်တော်တို့ကကျွန်တော်တို့မပူနဲ့ကျွန်တော်တို့ကတကယ်ကိုအပွင့်လေးဆုံးပြကျွန်တော်တို့ဥပဒေမဲ့တဲ့နိုင်ငံမှာနေတာမဟုတ်ဘူးခမားတို့ကကျွန်တော်တို့လာပြီးတော့မှလာပြီးချင်းချောက်နေတာကြီးလားမလုံးနဲ့ကျွန်တော်တို့ဥပဒေမဲ့တဲ့နိုင်ငံမှာနေတာမဟုတ်ဘူးကျွန်တော်တို့လမ်းပေါ်ထွက်ရင်ပြည်သူလူထုကပြည်သူလူထုကတခွန်းပြောတာ ਨੇ စောင့်ထိန်ရတဲ့နိုင်ငံမှာကျွန်တော်တို့ကနေတာကျွန်တော်တို့ကဒီနိုင်ငံတွေကပြည်သူကအာဏာရှိတဲ့နိုင်ငံပြည်သူကအမိန့်ပေးလို့ရတဲ့နိုင်ငံမှာကျွန်တော်တို့ကနေနေတာခင်ဗျားတို့ရဲ့အုံနောက်နဲ့ကျွန်တော်တို့အုံနောက်နဲ့မတူဘူးခင်ဗျားတို့စကားစနဲ့ပတ်သက်တဲ့အုံနောက်တွေနဲ့ကျွန်တော်တို့လာပေးတယ်မတိုင်းနဲ့သဘောပေါက်လားကျွန်တော်တို့အခုရှိနေတဲ့နိုင်ငံကကြတော့ပြည်သူစခွန်းပြောရင်နားထောင်ရတဲ့နိုင်ငံမှာကျွန်တော်တို့ကနေရတာသဘောပေါက်လားသဘောပေါက်လားပြည်သူသခွန်ပြောလိုက်တာနဲ့ကျွန်တော်တို့ကတန်မှုရှိစွာနဲ့လိုက်နာရတဲ့နေရာမှာနေရတာမတူဘူးခင်ဗျားတို့အုံနောက်နဲ့လာပြီးကျွန်တော်တို့ပေးတာမတိုင်းနဲ့ခင်ဗျားတို့ရဲ့ဖြစ်ချင်တဲ့အရာတွေနဲ့ပတ်သက်ပြီးခင်ဗျားတို့ရဲ့ပတ်ဝန်းကျင်ခင်ဗျားတို့စကားစရဲ့ဖြတ်တန်းခဲ့တဲ့ပတ်ဝန်းကျင်အတိုင်းဝိုင်းလောက်ကိုတွေးပြီးကျွန်တော်တို့လာမပြောနဲ့သဘောပေါက်လားခင်ဗျားတို့စကားစဖြတ်တန်းခဲ့တဲ့ပတ်ဝန်းကျင်လောက်နဲ့လာမှာပြောနဲ့လူတယောက်စကားပြောပြီဆိုလို့ရှိရင်ခင်ဗျားတို့ကစဉ်းစားဒီလူရဲ့အတိုင်းအဝန်းဘယ်အတိုင်းနာရှိလဲဒီလူနဲ့ပတ်သက်တဲ့ပတ်ဝန်းကျင်ဘယ်အတိုင်းနာရှိလဲအဲ့ဒါကိုခင်ဗျားတို့အရင်စဉ်းစားအဲ့ဒါလည်းမစဉ်းစားအောင်ခင်ဗျားတို့စကားစဘက်ကလူတွေကအဲ့ဒါကြောင့်ပြောတာပေါ့ခင်ဗျားတို့စကားစဘက်ကလူတွေကအတိုင်းအဝန်းတန်ဖို့လဲနားမလဲလူတန်ဖို့လဲနားမလဲတိုင်းသားတန်ဖို့လဲနားမလဲပြည်သူဆက်ဆံရေးပညာရေးလဲနားမလဲသဘောပေါက်လားဒီလိုမျိုးလူနဲ့ပတ်သက်တဲ့လူရဲ့ကျင့်ဝတ်တိုင်းသားတွေရဲ့ကျင့်ဝတ်ယဉ်ကျေးမှုအမွေအနှစ်တွေရဲ့ကျင့်ဝတ်ကိုခင်ဗျားတို့နားမလည်လို့ပြည်တွင်းစစ်ကြီးဖြစ်သွားတာပေါ့သဘောပေါက်လားအခုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကနိုင်ငံတော်ခင်ဗျားတို့မယောင်လိုက်ကနိုင်ငံတော်အတိုင်းမင်းငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုလိုက်ပြိုင်တာသဘောပေါက်လားနိုင်ငံတော်အတိုင်းမင်းငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုခင်ဗျားတို့လိုက်ပြိုင်တာနိုင်ငံတော်အတိုင်းအမြံကပုဂ္ဂိုလ်တော်ဆန်းစွတ်ကြီးကတိုင်းသားဆက်ဆံရေးပညာလဲယူလိုက်တာပဲနိုင်ငံကြီးနဲ့ပတ်သက်တဲ့နေရာလဲယူလိုက်တာပဲအာဆီယံနဲ့ပတ်သက်တဲ့နေရာတွေလဲယူလိုက်တာပဲလှုပ်လိုက်တာပဲဒါပေမဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကနိုင်ငံတော်အတိုင်းအမြံကပုဂ္ဂိုလ်ခင်ဗျားတို့ပြိုင်လို့ရလားပြိုင်လို့ရလားခင်ဗျားတို့မမီဘူးခြေပြားတော့မမီဘူးအဲ့ဒါမပြောနဲ့နိုင်ငံတော်အတိုင်းအမြံကပုဂ္ဂိုလ်ဒေါ်အောင်ဆန်းစွတ်ကြီးရဲ့ဖက်နှက်ကိုတုတ်တဲ့ပဝါလောက်ရဲ့တံမိုးတော်ခင်ဗျားတို့မရှိဘူးတောက်ဖနက်နဲ့တော့မပြောတော့ဘူးเนาะတောက်ဖနက်နဲ့နိုင်တောက်ဖနက်တံမိုးကြမှာဆိုလို့ထမိန်နဲ့နိုင်ထမိန်တံမိုးကြမှာဆိုလို့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့တံပိုးကဒီဖနက်ကိုတုတ်တဲ့ပဝါလောက်တောင်မှခင်ဗျားတို့တံမိုးမရှိတော့ခင်ဗျားတို့ပေတံတိုင်းချင်အောင်လေနိုင်ငံတော်တိုင်းမင်းငံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုခင်ဗျားတို့ပေတံတိုင်းချင်အောင်နိုင်ငံတော်တိုင်းမင်းငံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်လက်ထက်တုံးကရခိုင်မျိုးကိုသွားမယ်ဆိုရရခိုင်နဲ့ခင်ဗျားတို့လိုက်ပြီးတော့မှသူ့ခွဲတယ်နိုင်ငံတော်တိုင်းမင်ငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုချင်းပြည်နယ်ကိုသွားမယ်ဆိုလို့ရှိရင်ချင်းပြည်နယ်နဲ့ခင်ဗျားတို့လိုက်သွေးခွဲတယ်နိုင်ငံတော်တိုင်းမင်ငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကချင်းပြည်နယ်သွားမယ်ဆိုလို့ရှိရင်ကချင်းပြည်နယ်နဲ့ပတ်သက်ပြီးခင်ဗျားတို့လိုက်သွေးခွဲတယ်နိုင်ငံတော်တိုင်းမင်ငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကရင်ပြည်နယ်ကိုသွားမယ်ဆိုလို့ရှိရင်ကရင်ပြည်နယ်ကိုခင်ဗျားတို့လိုက်သွေးခွဲတယ်နိုင်ငံတော်တိုင်းမင်ငယ်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုတနင်္သာရီတိုင်းဒေသကိုသွားမယ်ဆိုလို့ရှိရင်တနင်္သာရီတိုင်းဒေသနဲ့ပတ်သက်ပြီးခင်ဗျားတို့လိုက်သွေးခွဲတယ်နိုင်ငံတော်တိုင်းမင်္ဂံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်မြေပြန့်ဒေတာအညာမြေဒေတာကိုသွားမယ်ဆိုလို့ရှိရင်ခင်ဗျားတို့ကအညာမြေဒေတာနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်တိုင်းမင်္ဂံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုခင်ဗျားတို့ဒီလိုက်ပြီးတော့မှတွေးခွဲတယ်သဘောပေါက်လားဒါပေမဲ့နိုင်ငံတော်တိုင်းမင်္ဂံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကလက်နက်မကင်ဘူးတိုင်းသားနယ်မြေကိုသွားတာစားရှိတယ်သဘောပေါက်လားရခိုင်မြေသွားတယ်ဘာတနက်မှမကင်ဘူးချင်းမြေနယ်သွားတယ်ဘာတနက်မှမကင်ဘူးကချင်ပြည်နယ်သွားတယ်ဘာတနက်မှမကင်ဘူး
ရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းသွားတယ်ဘာတနက်မှမကင်သွားဘူးကရင်ပြည်နယ်သွားတယ်ဘာတနက်မှမကင်သွားဘူးတနေ့နိုင်တိုင်းဒေသသွားတယ်နော်ဖိတ်တဝဲဟိုတကယ်ရှားပါလူမျိုးစုအဲ့ဒီဒေသတွေထိသွားတယ်ဘာလည်းနဲ့မှမကင်ဘူးအညာမြေတစ်ခွင့်အကုန်သွားတယ်ဘာလည်းနဲ့မှမကင်ဘူးအဲ့ဒီအမျိုးသမီးကိုထိုင်းနိုင်ငံမှာရှိနေတဲ့ထောင်လိုင်းကြီးတမားတွေကအကုန်စိတ်ဝင်စားတယ်အဲ့ဒါကြောင
ဘယ်ခီးထွက်လဲအေရှားအဆင့်ကမ္ဘာအဆင့်မှာရှိနေတဲ့ထောင်လိုင်းသမားတွေအကုန်လုံးကနိုင်ငံတော်အတိုင်းအမြံပုံကိုဒေါ်ဆတ်စုကြည်သွားတဲ့နေပြည်တော်နဲ့ပတ်သက်ပြီးပြူပြဲပြီးမြေပုံတွေလိုက်ရှာရတာနဲ့တည်င်းတွေလိုက်ဖတ်ရတာနဲ့ဘာဖြစ်လို့လဲဆိုတော့မြေကြီးတဲ့အခါကျတော့နိုင်ငံတော်အတိုင်းအမြံပုံကိုဒေါ်ဆတ်စုကြည်သူခြေချလိုက်တဲ့မြေနေရာကားတဲ့တံမှုတက်လို့လေဟာအော်ဆရာကြီးအဲ့ဒါကိုမြန်မာနိုင်ငံသားပြောတာမဟုတ်ဘူးသူများနိုင်ငံကပြောတာတော်တော်မျက်လုံးပြူးသွားတာတဘောပေါက်လားသူများနိုင်ငံကပြောတာကိုနိုင်ငံကလူချီးကျူးတဲ့ဆိုရင်တော့မှကျွန်တော်တို့ကနည်းနည်းဒီလိုရွတ်တွတ်ဖြစ်အောင်ပဲအခုကမဟုတ်သူများနိုင်ငံကပြောတာဘာဖြစ်လို့လဲလို့အဲ့ဒီအမျိုးသမီးသွားတဲ့နေမီတွေကတံမှုတက်တက်သွားတာတဲ့ကျွန်တော်တို့တော့ညံလိုက်မမီတော့နိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဘိတ်တဝဲသွားတယ်အဲ့ဒီဘိတ်တဝဲသွားတဲ့နေမီတွေကျိုးနေအကုန်လိုက်လှန်တာနိုင်ငံတကာဒီအမျိုးသမီးသွားတဲ့နေရာတွေကအကုန်လုံးကတကယ်ကဘာမှကြော်ကြားလာမဲ့နေရာတွေတဲ့တကယ်ကိုအောင်မြင်မှုရှိလာမဲ့နေမီတွေတဲ့အပတ်ပတ်ကသူတို့အကုန်စဉ်းစားတာဟာတောက်ဆန်းနိုင်ငံတော်ရဲ့လူကြီးတယောက်ရဲ့ခြေလှမ်းနေသည်ဘလောက်တန်မှုရှိလဲကဘာကြီးကိုဘလောက်ထိရိုက်ခဲ့လဲဆိုတော့အဲ့ဒါသတိခမလို့အကြမ်းစစ်ကောင်စီခြေတလန်းလှမ်းရင်လားအဲ့လိုမျိုးခမလို့အကြမ်းစစ်ကောင်စီမရောက်လာရဲ့ခြေလှမ်းဘလောက်တန်မှုရှိလဲခမလို့အကြမ်းစက္ကစနဲ့ပတ်သက်တဲ့စိုးမွင်းတို့ခြေလှမ်းဘလောက်တန်မှုရှိလဲပြောလေဖြစ်ခင်ဗျားတို့ကအမျိုးသမီးတယောက်ကိုအကြမ်းဖက်ဖို့ပဲတည်တာအမျိုးသမီးတယောက်ကိုခင်ဗျားတို့ကအတုံးချဖို့လောက်ပဲတည်တာခင်ဗျားတို့စာကားစတွေရဲ့ကိုကျင့်တရားကအမျိုးသမီးတယောက်ကိုဝိုင်းလောင်မယ်ဝိုင်းအကြမ်းဖက်မယ်ဝိုင်းအတုံးချမယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေမင်းအောင်လိုက်ခင်ဗျားတို့စိုးဝင်းတို့ခင်ဗျားတို့ကျူးလွန်တဲ့အမှုကအမျိုးသမီးအကြမ်းဖက်မှုမြောက်တယ်နော်အမျိုးသမီးအကြမ်းဖက်မှုမြောက်တယ်ခင်ဗျားတို့အခုလုံနေတဲ့အကွက်တွေအားလုံးကအမျိုးသမီးအကြမ်းဖက်မှုမြောက်တယ်မြန်မာနိုင်ငံမှာအမျိုးသမီးတွေရဲ့အားလုံးသိတ္တနာဖို့ကောင်းတယ်ဒါပေမဲ့မြန်မာနိုင်ငံမှာရှိနေတဲ့အမျိုးသမီးတွေအရန်စိတ်တက်မာကြောတယ်သူတို့ရဲ့ခံစားချက်ကိုမပြောတော့ဘူးအခုအလုံးနဲ့ပဲတတ်သိပြတော့သဘောပေါက်လားမြန်မာနိုင်ငံမှာရှိနေတဲ့အမျိုးသမီးတွေသူတို့ရဲ့ခံစားချက်တွေသူတို့ရဲ့ရင်ထဲမှာဖြစ်တဲ့အရာတွေမထုတ်ပြတော့နာကြီးသွားပြီအလုံးနဲ့တတ်သိပြသွားတယ်ခေရောက်သွားပြီသဘောပေါက်လားခင်ဗျားတို့အရန်အောက်တန်းကြတဲ့လောက်ရက်တွေကိုရက်တဲ့ခင်ဗျားတို့ယူထားတာမိမယူထားမဟုတ်လားမရောက်လိုက်စိုးဝင်ခင်ဗျားတို့မိမယူထားတာလေခင်ဗျားတို့မိမအောင်တန်မိုးထားသလိုပဲတခြားအမျိုးသမီးတွေအားလုံးလည်းခင်ဗျားတို့တန်မိုးထားတတ်ရမယ်လေခင်ဗျားတို့မိမလောက်ပဲခင်ဗျားတို့တွေကအဲ့ဒါပဲအောက်တန်းကြတယ်ဆိုတာအခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမရောက်လာအောက်ချုပ်တာ3နှစ်ရှိပြီ3နှစ်မဟုတ်ဘူးတစ်နှစ်လောက်ကတည်းကခင်ဗျားတို့ကဖြုတ်ကြရမှာအဲ့လောက်ကိုခင်ဗျားတို့တွေဒီအောက်ခြေမှာရှိနေတဲ့စစ်သားတွေကိုခင်ဗျားတို့တွေဒီအတုံးချရင်အတုံးချရင်အခု3နှစ်မြောက်ဖြစ်လာအောက်ကြီးကစစ်သားတွေစစ်သားတွေပဲတည်သွားရတယ်ငါအခုပြောတာမင်းတို့အောက်ခြေကစစ်သားတွေတည်သွားတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပြောတာလေမင်းတို့မှာအောက်နောက်ရှိရင်စဉ်းစားလေမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကိုစကနေပြီးတော့မှအတုံးချသွားတာလေမင်းတို့ရင်မနာဘူးလားဟမ်အခုဒီနေ့ဒီချိန်ဒီအမြင်မှန်မရသေးတဲ့ကောင်တွေမင်းတို့ယင်မနာဘူးလားလို့မင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကိုမအားလာက3နှစ်တိတိအတုံးချသွားတာတစ်နှစ်လောက်ဆိုရင်တော့မဆိုးပါဘူး
เออะคูอ่ะ3เนရှိပြီ3เนရှိပြီအဲ့ဒီ3เนလုံးလုံးမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကဒီနေ့ရည်စရာတော့ပြောလို့မရဘူးရန်သူတီဒီနေ့ငိုကြွေးနေတယ်ခင်ဗျားတို့အဲ့လိုရန်သူတီငိုကြွေးတဲ့အချိန်မှာကျွန်တော်တို့တော့ပြောင်းလို့မရဘူးသဘောပေါက်လားခွေးယူဆိုတာချောင်းမှာပိတ်ပြီးတော့မှရှိနေတဲ့အချိန်ကြီးခင်ဗျားတို့သွားပြီးတော့မှလှုပ်ချင်တိုင်းလှုပ်လို့မရဘူးသူ့ရဲ့ထွက်ပေါက်ကိုသူမရရအောင်ရှာတတ်တယ်အဲ့ဒါမြဲမြဲမှတ်ထားသဘောပေါက်လားရည်တန်လေးထည့်ပါအောင်ခင်ဗျားတို့သွားလှုပ်နေနဲ့ခွေးယူဆိုတာသူ့ကချောင်းပိတ်မြင်သူပြန်ကြိုက်မှာမရရတဲ့နီလန်းနဲ့ထွက်ပေါက်ချလာမှာဒီကောင်းနေမူမန်တာမဟုတ်ဘူးရည်တန်ထည့်ပါအောင်ခင်ဗျားတို့သွားမလှုပ်နဲ့အဲ့ဒီတိတ်များတယ်ဒီညမှာတော့မှတိုင်းနဲ့ပြည်နယ်14ခုကျွန်တော်တို့ကကင်းဆောက်အောင်မယ်ဘယ်နေရာကိုဘလို့တွေရုံမှာမှာလဲဘလို့ပုံစံတွေလာနိုင်လဲဆိုတော့အကုန်လုံးပတ်ပတ်လဲအကုန်လုံးကကင်းဆောက်အောင်မှာတက်ခုကောင်းတဲ့လူငယ်တွေကျွန်တော်တို့အခုတွေ့လာတာကလူငယ်တွေ update သတင်းတွေတင်ပေးလာတဲ့လူငယ်တွေအများကြီးတွေ့လာတယ်ဆက်လုပ်ပါလို့ကျွန်တော်တို့ပြောချင်တယ်အားပေးတယ်လူငယ်တွေလေ update သတင်းလေးတွေအများဆုံးတင်ပေးလာတာသတင်းမီဒီယာကြီးတွေကလည်းတင်ပေးလာတဲ့အရာတွေလည်းရှိသလိုလူငယ်တွေကလည်း update သတင်းလေးတွေတင်ပေးလာတာကြီးလည်းရှိတယ်။နော်။အရန်ကောင်းပါတယ်။နောက်တစ်ခုကအဲ့ဒီတက်ပိုကောင်းပိုအဲ့ဒီအေးပေါ့လူငယ်တွေအဲ့လိုမျိုးလှုပ်လာတာကိုပဲကျေးဇူးတင်ပါတယ်။ကျန်တဲ့အပိုင်းကတော့ကြောင်းလုံယုံရေးဒီပါလာမှာဆိုတော့ကျွန်တော်တို့မပြောတော့အဲ့တော့အဲ့လိုမျိုးလေးတွေလူငယ်လေးတွေကလှုပ်လာပေးတဲ့အတွက်ကြောင်းအများကြီးကျေးဇူးတင်တယ်။နော်ကျွန်တော်ဒီနေ့ကနည်းနည်းဟာတာလေးတွေကျွန်တော်ထက်ထက်ပေးသွားတာဆိုတာကျွန်တော်ပြည်သူလူထုကမွန်ကြက်နေတာအဲနှစ်ရက်နော်နှစ်ရက်ရှိပြီ။မွန်ကျက်နေတဲ့ကိစ္စလေးတွေကနှစ်ရက်ရှိနေလို့ကျွန်တော်ဒီနေ့ကဟန်သလေးတွေနည်းနည်းလေးကျွန်တော်ရေးပြလိုက်တာလေးတွေရှိတယ်။တကယ်ဆိုကျွန်တော်တို့ဟန်သလည်းမြေးချင်ပါဘူး။နော်ဟန်သတကယ်အဲ့တော့ဘယ်သူတွေခံရလဲဆိုတော့ခမားတို့ခံရတာအခုရခိုင်နဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကခင်ဗျားတို့စကားဆမှာတာဝန်ရှိတယ်။သူများအပြစ်လုံးဝမပြောနဲ့သူများအပြစ်လုံးဝမပြောနဲ့ဘယ်သူမှတာဝန်ရှိလဲခင်ဗျားတို့စကားဆစီမှာတာဝန်ရှိတယ်ခင်ဗျားတို့စကားဆနဲ့ပတ်သက်တဲ့လူမှာတာဝန်ရှိတယ်ခင်ဗျားတို့စကားဆနဲ့ပတ်သက်တဲ့လူတွေမှာတာဝန်ရှိတယ်ခင်ဗျားတို့ဘက်ကမှားတာအခုလူစုံလုံးပြောပြအောင်မယ်ရခိုင်ပြည်မှာခင်ဗျားတို့စစ်ကိုခေါ်ခဲ့တာခင်ဗျားတို့ပဲခေါ်ခဲ့တာမြောက်ဦးကိုခင်ဗျားတို့ဖျက်ဆီးတယ်မြောက်ဦးမှာရှိနေတဲ့ယင်ကျေးဘုအမွေတွေကိုခင်ဗျားတို့ဖျက်ဆီးတယ်မရောက်နိုင်တဲ့စိုးဝင်းနဲ့ခင်ဗျားတို့စကားစားနဲ့ခရိုနီအပေါင်းအဖော်တွေအားလုံးကကြောက်ဖြူစီမံကိန်းကိုလူကျင်တယ်လူနေကြတယ်အဲ့ဒါရရင်ခင်ဗျားတို့တွေဒီကြည့်ကြည့်တဲ့ခင်ဗျားတို့ဒီချမ်းသာလာနိုင်တယ်ဒီတဲ့အမကပို့ပြီးတော့မှပြည့်ရှင်လာနိုင်တယ်ဆိုပြီးတော့မှခင်ဗျားတို့အဖွဲ့တွေအားလုံးအဲ့တော့သွေးသွေးနဲ့လူနေကြတာဖြစ်တယ်တကယ်တော့ရခိုင်အမျိုးသားကာကွယ်ရေးတိုင်တပ်ဖွဲ့တွေကလည်းအဲ့တော့မပေးချင်ဘူးဘာဖြစ်လို့မပေးချင်တာလဲဆိုတော့သူတို့ရဲ့ရခိုင်ပြည်နယ်မှာရှိနေတဲ့ယင်းဒီမြုံတံမှုတွေအားလုံးအကိုသူတို့ရဲ့ရခိုင်ပြည်တော်ကိုပဲသူတို့အသုံးချမယ်အလုတ်လုံမယ်အကောင့်တွေဖော်မယ်ဒီရပဲအဲ့ရခိုင်ပြည်တော်ကိုသူတို့လည်းအခုကကြီးကြီးလေးလေးကိုကာကွယ်နေတဲ့ကာလဖြစ်တယ်နော်ကြီးကြီးလေးလေးကာကွယ်နေတာငါတို့ပါစံနဲ့မတိုက်ဘူးကြားလားသဘောပေါက်လားတန်းထိုက်အောင်ထိုင်အောင်ရှင်မြမာရဲ့အားလုံးကပါစံနဲ့မတိုက်ဘူးသဘောပေါက်လားအခုဒီ live ကိုလွှင့်ပေးရင်းနဲ့ငါတို့လှုပ်သွားတဲ့ကိစ္စတွေရှိတယ်သဘောပေါက်လားကွန်ကရစ်မှာကွန်ကရစ်တော့ဖြစ်သွားပြီဒီမော့ဆိုမှာအချမ်းမဲ့စစ်ကောင်စီဘက်ကဘုံကျဲလိုက်တဲ့ကလေးတွေရဲ့နာရီဒီ live တရားနေပြီးတော့မှသွားတာသဘောပေါက်လားကလေးတွေရဲ့အာတုပါစိတ်ကလေးတွေရဲ့အာတုပါစိတ်ဒီကနေသွားတာသဘောပေါက်လားတိုက်ပွဲဆိုတာကညာနာနဲ့တိုက်တာရှိတယ်လက်နက်နဲ့တိုက်တာရှိတယ်အုတ်ချွေးနဲ့တိုက်တာရှိတယ်တန်တမကြီးနဲ့တိုက်တာရှိတယ်ကိုအာတန်ရဘက်ကိုဖိတိုက်ရမယ်ဒါပဲကိုစိတ်နဲ့သူများတွေကိုလိုက်မနိုင်နဲ့ကိုလှုပ်တလို့လိုက်လောက်ရမယ်ဆိုတော့မှဘောင်လိုက်မသွင်းနဲ့သဘောပေါက်လားကိုတက်ကိုတန်ရကိုတန်ရဖိအလုံးလုံးနေကြတာငါလှုပ်တလို့လိုက်လောက်ရမယ်ဆိုတော့စကားမျိုးလာမပြောနဲ့အဲ့ဒါအာနာရှင်ပဲ
ငါလှုပ်သလိုလိုက်လို့ရမယ်ငါတို့စားသလိုလိုက်စားရမယ်ငါတို့ဖြည့်ကျင်သလိုလိုက်ပြရမယ်အဲ့ဒါခမရအာနာရှင်ပဲဘာမှမထူးရှင်းရှင်းပဲလူငယ်တွေကသူတို့ရဲ့လွတ်လပ်ခွင့်နဲ့သူတို့ရဲ့လုတ်ပိုင်ခွင့်နဲ့သူတို့ရဲ့ရှင်သန်ခွင့်နဲ့သူတို့ပါဝင်လို့ရတဲ့တောင်ပေါင်းစုံနေရာပေါင်းစုံနဲ့ပါဝင်တာအဲ့ဒါကိုငါတို့ပုံစံတိုင်းပဲပြရမယ်ငါတို့ပုံစံတိုင်းပြရမယ်ဆိုတော့အာနာရှင်စံနဲ့အတွေးခေါ်လာမရိုက်သွင်းနဲ့ No ကျွန်တော်အာနာရှင်နဲ့လည်းဘာမှမဆိုင်ဘူးသဘောပေါက်လားငါတို့အားတန်ရအောင်ငါတို့လုပ်နေတာမင်းတို့ပဲအောက်ကနေလာပြီးဗလိန်းနေတာအခုငါတို့ပြောနေတဲ့အရာတွေအားလုံးကရခိုင်ပြည်မှာဘယ်သူစစ်ခေါ်လာတာလဲအဲ့ဒါဆိုရင်ဟဲ့ကောင်တန်းထိုက်အောင်ဆိုတဲ့ကောင်ရခိုင်ပြည်ကိုဘယ်သူစစ်ခေါ်လာတာလဲဖြေလေအောက်ကနေလိုက်ဗလိန်းနေတဲ့မင်းတို့တန်းထိုက်အောင်ဆိုတဲ့ကြက်မပြေတင်းမပြေ85ပြားရခိုင်ပြည်ကိုဘယ်သူစစ်ခေါ်လာတာလဲဖြေအဲ့ဒါဆိုရင်ဖြေလေငါတို့ပြောနေတာဒါကြီးအဲ့အကြောင်းပြောနေတာလေရခိုင်ပြည်ကိုဘယ်သူစစ်ခေါ်လာတာလဲအဲ့လိုမေးခွန်းမေးကြတော့မင်းတို့မပြောတတ်တော့မလားညာဦးမှာရှင်အောင်ရင်ချင်းမှုအမွေနှစ်တက်ကိုဖျက်ဆီးသွားတာဘယ်သူလဲညာဦးမှာရှင်အောင်ရင်ချင်းမှုအမွေနှစ်တက်ကိုဖျက်ဆီးသွားတာဘယ်သူလဲလေးလာမှုလည်းမရှိလေးလာလိုက်စားမှုလည်းမရှိပဲနဲ့ဇွတ်လာမှာဗလိန်နဲ့သဘောပေါက်လားညာဦးမှာရှေအောင်ရင်ကျေးမှုအမွေနှစ်တက်ကိုဘသူလွန်ခဲ့တော့2လလောက်ကဘသူဖြက်စည်းသွားတာလဲဖြေလေမင်းတို့ရဲ့အိမ်မှာမင်းတို့ရဲ့အိမ်မှာမင်းတို့ရဲ့အဖေအမေနဲ့ပတ်သက်တဲ့အမတ်တရပစ္စည်းတွေရုပ်ထုတွေတခြားလူကလာပြီးတော့မှဖျက်ဆီးလိုက်မယ်ဆိုလို့ရှင်မင်းတို့လက်ခံမလားဟင်မင်းတို့အိမ်ပေါ်တက်လာပြီးတော့မှမင်းတို့ရဲ့အဖေအမေနဲ့ပုံကိုမှတ်တမ်းလုပ်ထားတဲ့ပုံကိုတခါတည်းထုချေပြီးတော့မှရိုက်ခွဲလိုက်မယ်ဆိုလို့ရှင်မင်းတို့ဘာပြန်လုပ်မလဲအဲ့လူဒါပဲရခိုင်ပြည်မှာရှိနေတဲ့ရခိုင်လူမျိုးတွေတံမိုးထားနေတဲ့ရှေးအောင်ရင်ချင်းမှုအမွေနှစ်တွေမြောက်ဦးမှာသူတို့ထားတဲ့ကြောက်စာတွေမှတ်တမ်းတွေရာဇဝင်တွေဒီအရာတွေကိုမင်းတို့တွေကလွန်ခဲ့သော2လလောက်ကဖျက်ဆီးလိုက်တဲ့အတွက်ကြောင့်ရခိုင်အမျိုးသားတရက်လုံးဘလို့ခံစားရမလဲရခိုင်ပြည်မြောက်ပိုင်းတောင်ပိုင်းမှာရှိနေတဲ့အမျိုးသားတွေအားလုံးဘလို့ခံစားရမလဲဘလို့ခံစားရမလဲသူတို့ရင်ထဲမှာဘလောက်လောင်မြိုက်သွားမလဲအဲ့ဒါမှပြောနေထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာပြောမယ်ထိုင်းနိုင်ငံအယုဒ္ဓယမြန်မာလူမျိုးတွေနဲ့စစ်ပွဲဖြစ်ခဲ့တဲ့နေရာအဲ့ဒီမှာအုတ်လေးအကျိုးလေးတလုံးကစားသူတို့ကဘာကိုအခုပြန်ပြတယ်နော်အဲ့ဒါမင်းတို့လေးလာဘူးလားထိုင်းမှာအယုဒ္ဓယမင်းတို့သွားဘူးလားအယုဒ္ဓယသွားလေးလာဘူးလားထိုင်းမှာအယုဒ္ဓယသွားလေးလာဘူးလားအဲ့ဒါမြန်မာနဲ့စစ်ဖြစ်ခဲ့တဲ့နေရာနော်အဲ့ဒီမှာမြန်မာနဲ့စစ်ဖြစ်ခဲ့တဲ့နေရာမှာတော့မှအဲ့လိုအုတ်လေးအကျိုးလေးအပဲ့လေးဖျားဒီလိုခေါင်းလေးဒီလိုစောင်းတာအစဒီအတိုင်းထားတဲ့သွားမတဲနဲ့တဲ့ဒီတိုင်းမဲ့တဲ့ဒီတိုင်းမဲ့ထားတဲ့ဒီအတိုင်းလေးကိုပဲသူတို့ကဘာအောင်ပြတာသဘောပေါက်လားနော်မင်းတို့ဘင်္ဂလားဒေ့ရှ်ကလူတွေနဲ့လည်းသွေးမထိုးနဲ့ဘင်္ဂလားဒေ့ရှ်ကလူတွေနဲ့မင်းတို့အကြမ်းစစ်ကောင်စီဘက်ကအဖွဲ့တွေပေါင်းစားပေါင်းကြံကိစ္စတွေကြံသေးတယ်ငါတို့ဖော်ပေးလိုက်မင်းတို့စောက်ရှက်ကွဲအောင်မင်းတို့ဘယ်လူမှမင်းတို့ငါတို့သွေးထိုးလို့မရတော့အခုဒီຫນွေဦးတွန့်လိုက်ရပြည်သူလူထုရဲ့နိုင်ငံရေးလေးလာမှုစွမ်းအားနဲ့မင်းတို့စကားဆဘက်ကကောင်နေရဲ့နိုင်ငံရေးလေးလာမှုစွမ်းအားဘလောက်ရှိလဲဆိုတာပြိုင်တာသဘောပေါက်လားပြိုင်နာမင်းတို့စကားဆဘက်ကကောင်းနေရဲ့နိုင်ငံရေးလေးလာမှုစွမ်းအားဘလောက်ရှိနိုင်တယ်လဲနိုင်ငံတကာအမြင်ဘလောက်ရှိနိုင်တယ်လဲပြည်တွင်းအတွေးကဖြန့်ကျက်မှုအားဘလောက်ရှိနိုင်တယ်တိုင်းနာဆက်ဆက်ရင်ဘူးသူတာဘလောက်ရှိနိုင်တယ်လဲဒါတွေအားလုံးပြိုင်နာမင်းတို့အကြမ်းမစစ်ကောင်စီတွေဘက်ကအဲ့ဒီပြိုင်ဆိုင်မှုကိုညံရင်နဲ့မပြိုင်ဘဲနဲ့တပ်ဖြတ်မှုကိုရွေးချယ်ခဲ့တာ
ဒါပေမဲ့ပြည်သူလူထုကလည်းတတ်ချက်မှုရွေးချက်မင်းတို့ကြိုက်တဲ့လက်နဲ့ရွေးလေတကွင်းတစ်ခုတည်းကိုရောက်သွားပြီမလားတကွင်းတစ်ခုတည်းကိုရောက်သွားပြီဆိုလို့ချင်းအဲ့ဒီတကွင်းတစ်ခုတည်းမှာမင်းတို့ပစိန်လဲမင်းတို့ရွေးပိုင်권ရှိတယ်ဓာန်လဲရွေးပိုင်권ရှိတယ်ပေါက်တူးလဲရွေးပိုင်권ရှိတယ်အချွန်အမြောင်အကုန်ရွေးပိုင်권ရှိတယ်ပြန်ထွက်လို့မရအောင်ပြန်ထွက်ချင်းမင်းတို့အဲ့ဒီတစ်ချက်တစ်ယောက်ကိုတတ်ပြီးမှထွက်လို့ရမယ်သဘောပေါက်လားသဘောပေါက်လားအခုမင်းတို့အကြမ်းမစစ်ကောင်စီဘက်ကလူတွေအခုကျွန်တော်တို့ဒီလိုမျိုးပြောနေတာတွေအားလုံးကညာနာတိုက်ပွဲဆိုတာခင်ဗျားတို့နားလဲသလားအတွေးကောဆွမ်းအားတိုက်ပွဲဆိုတာခင်ဗျားတို့နားလဲလားမြေပြင်မှာတိုက်တာကလက်နက်နဲ့တိုက်တယ်ဒီလိုကျွန်တော်တို့ online မှာပြောနေတဲ့အရာတွေကခင်ဗျားတို့လေးလာမှုဆွမ်းအားတိုက်ပွဲလို့ခေါ်တယ်အခုရခိုင်ပြည်အကြောင်းပြောတော့ခင်ဗျားတို့စကားဆဘက်ကစကလုံးမရှိတော့ဘူးခင်ဗျားတို့ရှုံနေလေအရာဘာဖြစ်လို့လဲရခိုင်ပြည်နဲ့ပတ်သက်ပြီးခင်ဗျားတို့တံမိုးထားဖို့နေနေတာတာရခိုင်ပြည်မှာရှိနေတဲ့ရင်ကျင်းမှုအမွေနစ်တောင်မှမြောက်ဥမှတွားဖြက်စီးတဲ့ကောင်တွေမှာဘာတံမိုးမှမရှိဘူးဆိုတာပေါ်လွင်နေတာပဲလေခင်ဗျားတို့မှာစကလုံးမရှိဘူးလေကျွန်တော်တို့ပြည်သူဘက်တော်သားတွေကချင်ပြည်အကြောင်းပြောမလားကချင်ပြည်နဲ့ပတ်သက်တဲ့ဘုဟုသုတတွေကျွန်တော်တို့မှာရှိတယ်ကရင်မြေအကြောင်းပြောမလားကရင်မြေနဲ့ပတ်သက်တဲ့ဘုသူတာတွေတကယ်အောက်ခြေသိမ်းဆင်းတဲ့အရာတွေခင်ဗျားတို့ကရင်မြေမှာလည်းခင်ဗျားတို့နေဆက်တွေမှာတိဆောက်ထားတဲ့ဖျားတွေဘယ်လိုပုံစံနဲ့တိဆောက်ထားသလဲကျွန်တော်တို့ပြောပြရအောင်မလားခင်ဗျားတို့မျက်ရည်ပေါက်ပေါက်ကျသွားမယ်ခင်ဗျားတို့မှာလိလလိုက်ဆောင်မှုဘာမှမရှိဘဲနဲ့ခင်ဗျားတို့ပြည်သူဘက်တော်သားတွေကိုမေခွန်းလာထုတ်လို့မရဘူးခင်ဗျားတို့တက်ပြည်သူဘက်တော်သားတွေကခြေဆက်နေအပေါင်းသင်းဆက်နေအတိုင်းဝိုင်းဆက်နေခမရုကဘာပြစ်လာလဲဆိုဒီနိုင်ငံရေးကိုခမရုရဲ့အိမ်ထဲမှာနေတဲ့အုံနောက်အတွေးခေါ်ခမရုရဲ့ပတ်ဝန်းကျင်လောက်နဲ့ခမရုကလာပေးတဲ့တိုင်းတာအဲ့ဒါမှားတယ်ခမရုရဲ့စကားဆအတိုင်းဝိုင်းထဲမှာမြင်တွေ့နေကြပုံစံမျိုးနဲ့ကျွန်တော်တို့ကိုလာပေးတဲ့တိုင်းတာမှားတယ်ခမရုစစ်တပ်ထဲမှာဖြတ်တန်းနေကြအတွေးအကြုံတွေနဲ့ခမရုကကျွန်တော်တို့ပြည်သူလူထုလာဆက်ဆန်တာမှားတယ်ခင်ဗျားတို့စစ်တပ်ထဲမှာဆက်ဆံပုံဆက်ဆံနေရခင်ဗျားတို့စစ်တပ်ထဲမှာပဲရမယ်လေပြည်သူလူထုကြားထဲမှာအသုံးစားလို့မရဘူးသဘောပေါက်လားတိုင်းသားတွေရဲ့ကြားထဲမှာသုံးစားလို့မရဘူးခင်ဗျားတို့မားနေတာခင်ဗျားတို့ကအခုမှမဟုတ်ဘူးစစ်တပ်ထဲမှာလောက်တဲ့ပုံစံမျိုးလာပြီးလာရိုက်သွင်းတာ sorry ပဲခင်ဗျားတို့သုံးနှစ်ရှိပြီရလားဘာလို့ပြုတ်သွားလဲခင်ဗျားတို့လူပဲပြုတ်သွားတာအဲ့ဒါပဲပညာဆိုတာမတုံးတန့်ကိုစီကိုကိုပြန်ခံရတယ်တဲ့ပညာဆိုတာနေရမှန်လူမှန်မတုံးတန့်ကိုကိုပြန်ဒုက္ခပေးတယ်တဲ့အခုခင်ဗျားတို့စစ်တက်ကခင်ဗျားတို့စစ်ပညာနဲ့ခင်ဗျားတို့ကိုအတက်ကိုပြန်ဆူးတာဗျာနောက်ဆုံးပြောရမယ်ဆိုကိုအတက်ကိုပြန်ဆူးတာကိုမင်းအောင်လိုက် तू တင်ထားတဲ့ပညာနဲ့ तू ပြန်ပြီးတော့မှကိုအတက်ကိုပြန်ဆူးတာဆိုရင် तू တင်ထားတဲ့ပညာနဲ့ तू အတက်ပြန်ဆူးတာသဘောပေါက်လားပညာဆိုတာမတုံးတန့်ကိုပြန်ဒုက္ခပေးတယ်။မင်းတို့လက်တွေ့မြင်ချင်းမင်းအောင်လိုင်ကိုကြည့်၊စိုးဝင်းကိုကြည့်၊မင်းတို့အစကားအစမှာရှိနေတဲ့အုပ်ချုပ်တဲ့သူတွေကိုကြည့်။သူတို့တင်ထားတဲ့ပညာတွေနဲ့သူတို့ပြန်ဒုက္ခဖြစ်နေတာအခု။ညလည်းအိမ်မပြောနေလည်းအိမ်မပြောစေးတနည်းရကို၃ချိန်တောက်နှလုံးလေဟလာနှလုံးလေရက်သွားမှကြောက်လို့နှလုံးဟတ်တက်ဆက်တွေဝဲထားရတယ်အများကြီး။မေးကြည့်ပါလားမင်းတို့မင်းအောင်လိုင်အိမ်မှာရှိတဲ့လူတွေအားလုံး။သဘောပေါက်လား။နှလုံးရက်သွားမှကြောက်လို့တဲ့မလေသူတို့ကြတော့နှလုံးရက်သွားမှကြောက်လို့တဲ့အသက်ရှူလမ်းကြောင်းကြက်သွားမှကြောက်လို့တဲ့အသက်ရှူတာလေးကရက်သွားမှကြောက်လို့တဲ့အဲ့ဒီစက်တွေအရေးပေါ်အကုန်ဆောင်ထားတယ်မင်းတို့မာအာလာတို့စကားစားတို့စိုးဝင်းတို့မင်းတို့ဘိုလ်ချုပ်တွေတိုင်းမှုတွေအဲ့ဒီအရေးပေါ်စက်တွေအကုန်လုံးမှားထားပြီးသားသူတို့ကြတော့အဲ့လိုမျိုးသဘောပေါက်လားဒါနေဒီအမှန်တရားတွေပဲမြန်မာနိုင်ငံသားတွေအသိတော်တယ်နော်မင်းတို့တော့မဆန်းနဲ့မြန်မာပြည်သူလူထုကအယံတော်တယ်အယံထက်မြတ်အရှင်ဘရိုက်ဖြစ်တယ်တဘာဝကြကြလက်ခံရခိုင်လူမျိုးကိုရခိုင်လူမျိုးတဘာဝကြကြလက်ခံကချင်လူမျိုးကိုကချင်လူမျိုးတဘာဝကြကြလက်ခံ
ချင်းလူမျိုးကိုချင်းလူမျိုးတဘာဝကြကြလက်ခံရှမ်းပြည်လူမျိုးကိုရှမ်းလူမျိုးတိုင်းတောင်ပိုင်းမြောက်ပိုင်းတဘာဝကြကြလက်ခံအယောင်မဆုနဲ့ကာလာမဆုနဲ့ကရင်လူမျိုးကိုကရင်လူမျိုးတဘာဝကြကြမင်းတို့လက်ခံကရားလူမျိုးကိုကရားလူမျိုးနဲ့ပတ်သက်တဲ့တဘာဝကြကြမင်းတို့လက်ခံအယောင်လာမဆုနဲ့အယောင်အဆိုးတာကိုလုံးဝလက်ခံတဲ့ခင်မဟုတ်ဘူးမင်းတို့အခုအယောင်ဆိုးတဲ့လက်နက်ကိုအကြောင်းပြပြီးအယောင်လာဆိုးကြတဲ့ကောင်းနေအခုမင်းတို့ထိတာပဲအခုရခိုင်မြန်မာငါတို့ကပြောပြီးသားလုံငဲနဲ့နှလားလောက်ကလေးကထိုင်းရောက်ရှိမြန်မာတွေအကုန်ဝိုင်းတားတယ်ထိုင်းရောက်ရှိမြန်မာတွေအကုန်တတ်သိရှိတယ်မင်းတို့မြောက်ဦးကိုသွားပြီးတော့မှရခိုင်လူမျိုးတွေရဲ့ယဉ်ကျေးမှုအမွေအနှစ်ဒီမြောက်ဦးမှာရှိနေတဲ့မှတ်တမ်းတွေလူမျိုးစင်ဆက်တို့မှတ်တမ်းထားတဲ့ဒီကြောက်စာတွေတမိုင်းနေမင်းတို့ဖျက်ဆီးလိုက်ပြီးကလေးကမင်းတို့အဲ့ဒါငယ်ရိတ်ပေါက်ပြီးလို့ငယ်ရိတ်ပေါက်ပြီးလို့ဒါမှတ်တော်လို့ငါတို့ပြောခဲ့တယ်မင်းတို့အခုငယ်ရိတ်ပေါက်တာပဲငယ်ရိတ်ပေါက်ရုံနဲ့မကောက်ပြဲထွက်ပြီးတော့အခုမင်းတို့ဘာဖြစ်ကုန်ပြီလဲလူတပ်ပွဲကြီးတွေဖြစ်ကုန်တာပေါ့မင်းတို့မကြည့်ဘူးအခုတင်းမောမြုပ်တယ်တဲ့တင်းမောမြုပ်လို့ယူပါကဲပါအောင်ဆိုပြီးတော့မှစိတ်ကမ်းပေါ့ကိုပြေးတက်လာတယ်မင်းတို့စကားစပတ်ကလူတွေကိုဘသူတွေကတူတော်ကောင်းဆက်ဆံတဲ့ကြိုးဆိုလဲပြောလေပြောလေမင်းတို့ရခိုင်မှာမင်းတို့တင်းပေါ်မြုပ်တယ်တဲ့တင်းပေါ်မြုပ်တဲ့အခါကျတော့မင်းတို့တွေဒီရေကူးပြေးပြီးတော့ကမ်းကိုတက်လာကြတယ်ဘသူကမင်းတို့တူတော်ကောင်းဆက်ဆံအောင်တပြေနဲ့ကြိုးတဲ့လူရှိလားပြောအောင်တပြေနဲ့ကြိုးတဲ့သူရှိလားလို့မင်းတို့ထမင်းတို့ဟင်းတို့ကိစ္စတွေလာမပြောနဲ့ဒီနေ့ဖြစ်တာကိုဒီနေ့ပြောနော်မင်းတို့အောင်တပြေနဲ့အော်သင်မောတွေမြုံနေတာပဲလာရခိုင်လူမျိုးတွေကမင်းတို့လာလာလာအပေါ်တက်လာလာလာထမင်းချွေးမလားအဝေးစားနေပေးမလားအဲ့လိုခေါ်လာမင်းတို့ခေါ်လာမင်းတို့ခေါ်လာလို့လာလာလာသင်မောမြုံနေတာလာကမ်းမောက်တက်ခဲ့ကမ္ဘောတက်ခဲ့လာလာလာအဝင်စားတွေပေးမယ်ယူနွေးလေးတွေပါတွေတိုက်မယ်ဆေးတွေပါတွေတိုက်မယ်ဆေးရုံကိုပို့မယ်ဆေးရုံကားတွေအရေးတကြီးခေါ်ပြီးတော့မှဆေးရုံကိုပို့မယ်အဲ့လိုမျိုးရှိလားမင်းတို့အဲ့လိုမျိုးခေါ်မဲ့သူရှိလားအဲ့လိုမျိုးခေါ်မဲ့သူရှိလားလို့မင်းတို့ကိုဘာဖြစ်လို့မခေါ်လဲသိလားရခိုင်လူမျိုးတွေရဲ့မြောက်ဥမှရှိနေတဲ့ယဉ်ကျေးမှုနဲ့အမွေအနှစ်တွေသူတို့ရဲ့ဟာတွေအားလုံးကိုမင်းတို့ကဖျက်ဆီးပြီးတော့မှရခိုင်ပြည်မှာမင်းတို့စစ်ခေါ်လာတဲ့အတွက်ကြောင့်ဖြစ်တယ်မင်းတို့မိမဆိုလို့ပြန်ပြောတာမင်းတို့စကားစားဘက်ကလူတွေအခုငိုကြွေးနေကြတယ် Telegram မှာငိုကြွေးကြတယ် Profile တွေပြောင်းကြတယ်အမဲတွေပြောင်းကြတယ်မင်းတို့ငိုကြွေးနေကြတယ်ဘာကြောင့်မင်းတို့ငိုရတယ်လဲဆိုတဲ့အကြောင်းရင်းတွေကိုကိုရီးယားပြန်ပြောပြတာအဲ့ဒါကြောင့်မင်းတို့အမှန်တရားသိချင်မင်းအောင်လိုက်သွားမမေးနဲ့စိုးဝင်သွားမမေးနဲ့ပြည်သူကိုမေးရခိုင်တစ္ဆာဘောင်းမဟုတ်ဘူးတိုင်းသားတွေလည်းတစ္ဆာဘောင်းမဟုတ်ဘူးသဘောပေါက်လားမြန်မာနိုင်ငံမှာဗိုလ်ချုပ်အောင်ဆန်းထုတ်ဆိုခဲ့တဲ့ပင်လုံစာချုပ်ကိုဘယ်ကောင်နေတစ္ဆာဖောက်တာလဲအဲ့ဒါကိုအရင်စဉ်းစားမင်းတို့မြင့်မြတ်အောင်ဆိုတဲ့ကြက်မပြည့်တင်းမပြည့်85ပြားဘုံချုပ်အောင်ဆန်းတဲ့ပင်လုံနဲ့ပတ်သက်ပြီးတော့မှဟဲ့ပင်လုံပြောရင်မင်းတို့ကြောက်တယ်ဟုတ်လားမဟုတ်လားပင်လုံပြောရင်မင်းတို့အယမ်းကြောက်တယ်ဒူးတော့အောင်ကြောက်တယ်ရဲဘော၃ချိန်နဲ့ဒီလိုပင်လုံစာချုပ်နဲ့ဒီလွတ်လပ်ရေးကိစ္စနဲ့ပတ်သက်ပြီးတိုင်းသားအရေးတွေကိုဝင်ရောက်နှောက်ရှက်ရမယ်လို့ဝင်ရောက်စွပ်ဖက်ရမယ်လို့ပါလားပါလားလို့မင်းတို့ကဝင်ရောက်နှောက်ရှက်တာမဟုတ်ဘူးဝင်ရောက်ဖြတ်စည်းတာကိုယ့်လောက်ရကိုပြန်ကြည့်မင်းတို့ကကိုယ့်လောက်ရကိုပြန်ကြည့်ဝင်ရောက်ဖြတ်စည်းတာကင်းမြေမှာလဲကင်းလူမျိုးတွေဒီဗုဒ္ဓဘာသာကိုကိုယ်ရတဲ့ဟာတွေရှိတယ်ခရင်ရန်ကိုကိုွယ်တဲ့ဟာတွေရှိတယ်။မင်းတို့တွေဒီတိုက်လင်းနဲ့ဘုံကျဲချလိုက်တယ်ဖျက်ဆီးလိုက်တယ်။ဗုဒ္ဓဘာသာဘုံကြီးကြောင့်လည်းမင်းတို့ဖျက်ဆီးလိုက်တယ်။
တဘောပေါက်လားမင်းတို့စကားသာဗုဒ္ဓဘာသာဘုန်းကြီးကြောင့်ဖြစ်စီရမြင်ဘူးလားမြင်ဘူးလားလို့မင်းတို့စကားသာသူတော်ကောင်းအရန်ထင်နေတာပဲကော့ဂရိတ်မှာသာသနာဘုန်းကြီးကြောင့်ကိုဖြစ်စီလိုက်တာမင်းတို့မြင်ဘူးလားဟမ်ဒါလွန်ခဲ့တော့တလခွဲရဟာငါပြန်ပြမယ်ပြောမပြောဘူးမလို့ထူတာခွဲရခေါင်းပေါ်တက်တဲ့ကိုကြာတာဒါကော့ဂရိတ်မှာဒါပေမဲ့ဗုဒ္ဓမြတ်စွာဘုရားဘာမှမဖြစ်တော့ဘူးဗုဒ္ဓမြတ်စွာဘုရားနော်မင်းတို့စကားစဘက်ကထူချပလိုက်တာကြိတ်ချပလိုက်တာကြိတ်ဘာသာတရနာကိုအလေးထားတဲ့ဒါကော့ဂရိတ်မှာဘာဘာကြီးဆင်းအောင်လည်းဘက်ကကောင်းလေဟမ်မင်းတို့ပြောတော့ဘာသာတရနာကိုအလေးနဲ့ထားတယ်ဆိုဟိုမင်းတို့ပြစ်သွားတာမင်းတို့လောက်တော့ရုံးကမင်းတို့ဘာဘာကြီးမင်းအောင်လည်းကောင်းလားဖေယာမင်းတို့ဘာဘာကြီးမင်းအောင်လည်းကောင်းလားလို့ကြည်ပြီးပြီလားမျက်လုံးကန်းနေလားမင်းတို့ဘာဘာကြီးမင်းအောင်လည်းကောင်းလားအုံနောက်မပြေကြက်မပြေတင်းမပြေအုံနောက်မပြေကြက်မပြေတင်းမပြေသဘောပေါက်လားအခုမင်းတို့အကြမ်းမဲ့စစ်ကောင်စီကရင်မြေအတွက်ကဘာအသုံးကြလို့လဲရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းအတွက်ကဘာအသုံးကြလို့လဲကချင်ပြည်နယ်အတွက်လည်းဘာသုံးကြလို့လဲချင်းပြည်နယ်အတွက်ကတာဝန်ကြီးရဲ့လားစကိုင်းတိုင်းအတွက်ကမင်းတို့ဘာသုံးကြလဲအလဲပိုင်းဒေသနဲ့ပတ်သက်ပြမှာလည်းဘာသုံးကြလဲမင်းတို့ညံမမီရင်ဆဲဖို့အတွက်ပဲတည်တယ်ငါတို့ပြည်သူလူထုကအချက်နဲ့ဂျက်နဲ့လက်နဲ့အကုန်ထုတ်ပြရင်မင်းတို့စကားစဘကကောင်းနေညံမမီဘူးအဲ့လိုညံမမီတဲ့အခါကျတော့မင်းတို့ဆဲတယ်အဲ့လိုဆဲတဲ့အတွက်ကြောင့်နောက်ဆုံးကြတော့ရခိုင်နဲ့ပဲတန်တယ်ရခိုင်ကမင်းတို့တခါလဲရှင်းပလိုက်တာတဘောပေါက်လားမင်းအယောက်ပေါက်254ယောက်ရှိတယ်တစ်တော့ထဲမှာမင်းအောက်မှာလာဘလိန်နေတာတယောက်ပဲရှိတယ်မင်းတို့စကားစားပတ်ကစောင့်ကြည့်တယ်စောင့်ကြည့်တယ်ဘသူတွေသေသွားလဲစောင်းကြည့်ဆိုပြီးသူတို့တွေကပြောလိုက်သေးတယ်သိလားစောင်းကြည့်တဲ့ကဲအဲ့ဒါဆိုငါစကားစအတိုင်းဝိုင်းကိုပဲမေးလိုက်မယ်မင်းတို့စောင်းကြည့်အောင်မလားမရအောင်လားကိုပြန်ကြိတ်မလားပြောစောင်းကြည့်မလားမရအောင်လားကိုပြန်ကြိတ်မလားမေးလိုက်မယ်ငါတို့ပြည်သူလူထုကမပြောတော့ဘူးနော်စောင်းကြည့်မလားမရအောင်လားကိုပြန်ကြိတ်မလားမင်းတို့စကားစရှည်တဲ့စစ်သားတွေကိုပဲငါမရှင်းပြန်ခေါ်လိုက်မယ်စောင့်ကြည့်မလားမင်းအောင်လိုက်နဲ့စကားစားနဲ့ဒီအဖွဲတွေကိုပဲပြန်ပြီးတော့မှပြည်သူလူထုဘတ်တော်သားတွေနဲ့အတူတူကွပူပေါင်းပြီးတော့မှလက်တွဲပြီးတော့မှပြန်ကြိတ်မလားပြည်သူဘက်ကိုအလင်းဝင်ပြီးပြန်ကြိတ်မလားငါမေးလိုက်မယ်မင်းတို့ရှေ့တန်းမှာရှိနေတဲ့စစ်သားတွေမခံနိုင်တော့ဘူးရှေ့တန်းအကြောင်းလဲနားမလဲဘူးရှေ့တန်းစစ်သားတွေနဲ့ပတ်သက်ပြီးတော့နားမလဲဘူးမင်းတို့အဲ့ဒါအဲ့လိုမျိုးနားမလဲတဲ့ကောင်တွေငါတို့ရဲ့ live ပြောမဝင်မလားနဲ့တော့ငါတို့ရဲ့လိုက်တဲ့ဝင်မလာနဲ့ရှင်းတယ်မှရောက်နေတဲ့စကားစားနဲ့ပတ်သက်တဲ့စစ်သားတွေအတိုင်းဝိုင်းနေအားလုံးအားလုံးကခင်ဗျားတို့တွေဒီစောင့်ကြည့်မလားပြည်သူဘတ်တော်သားတွေနဲ့ပေါင်းတော့မလားခင်ဗျားတို့အခုအဖြစ်ဆိုးတွေကြုံလာပြီမလားအဖြစ်ဆိုးတွေကြုံလာပြီမလားခင်ဗျားတို့စောင့်ကြည့်မလားပူပေါင်းမလားမနက်တုန်းကကျွန်တော်တို့ကဒီလိုသတင်းစိုးမျိုးမတက်လာခင်ကတည်းကအန်ယူဂျီအစိုးရမှရှိနေတဲ့ဥယျာဉ်ပုံခင်ဗျားတို့အခုချက်ချင်းဆက်သွယ်လိုက်တော့ခင်ဗျားတို့လက်နက်တွေကိုခင်ဗျားတို့တွေဒီအဲ့မှာအပ်ပြီးတော့ဈေးဖြတ်လိုက်ခင်ဗျားတို့ရဲ့ထွက်ပေါက်ရှာလိုက်တော့
ကျွန်တော်တို့အဲ့လိုမျိုးအကြံပေးတယ်မနက်တောင်းကအကြံပေးလိုက်သေးတယ်ဥလင်ကိုလက်လို့နဲ့လည်းခင်ဗျားတို့ဆက်သွဲလိုက်တော့ဥတင်တို့နိုင်လို့နဲ့လည်းခင်ဗျားတို့ဆက်သွဲလိုက်တော့ရောက်တဲ့နေရာမှာလက်နဲ့အပ်လိုက်တော့ခင်ဗျားတို့ရဲ့ထွက်ပေါက်တွေကိုရှာလိုက်တော့ကျွန်တော်တို့အဲ့လိုအကြံပေးတယ်မကြောက်3နှစ်လောက်3နိုင်လောက်ပဲ3နိုင်တော့မကြပါဘူးဟမ်ဘလို့ပြစ်တာလဲလို့ဘောမကြီးရက်ကွက်ကငိုနေကြတာကြည့်တော့မကောင်းဟမ်သူတို့ဇာကစာတွေနဲ့ပတ်သက်တဲ့ channel တွေထဲမှာငိုနေကြတာအွန်လိုင်းကျင်းလိုက်အေးဘာဖြစ်တာလဲပေါ့အဲ့ဒီမှာတင်းမောမြုပ်တာတဲ့တင်းမောမြုပ်တဲ့အခါကျတော့အဲ့ဒီတင်းမောမြုပ်တဲ့နေရာမှာသူတို့တွေဒီတွေ့ရကြွားတဲ့အရာတွေနဲ့ပတ်သက်ပြီးသူတို့အသေးပေါက်ကြတာငိုကြတာအဲ့ခင်ဗျားတို့စဉ်းစားခင်ဗျားတို့အဲ့ဒါဝစ်လိုက်တယ်လို့ခေါ်တယ်ခင်ဗျားတို့ဘယ်ပြီးနေမဲ့ဘယ်တိုင်းဆက်လိကူမှာခင်ဗျားတို့ကိုလာပါထမင်းစားပါရင်ွေးတောက်ပါအဝတ်စားလေးဝတ်ပါခင်ဗျားတို့မပြီးတော့ခင်ဗျားတို့ကဒီအာနာသိမ့်မှုကြောင့်ခင်ဗျားတို့တိုင်းတာဆက်ဆက်ရေးပြတ်သွားတယ်ဒီအာနာသိမ့်မှုကြောင့်အလဲပိုင်းဒေတာဆက်ဆက်ရေးတွေခင်ဗျားတို့ပြတ်သွားတယ်ဒီအာနာသိမ့်မှုကြောင့်ခင်ဗျားတို့ဒီကမ္ဘာကြီးအရှေ့အာဆီယံနဲ့ပတ်သက်တဲ့ယုံကြည်မှုတွေခင်ဗျားတို့ယော့သွားတယ်ဒီအာနာသိမ့်မှုကြောင့်ကမ္ဘာကြီးနဲ့တန်ခင်းလမ်းကြောင်းတွေပျောက်သွားတယ်ဒီအာနာသိမ့်မှုကြောင့်ခင်ဗျားတို့ရဲ့စစ်တပ်ရဲ့ကမ္ဘာအဆင့်ဘလောက်လဲပြုတ်သွားတယ်မဟုတ်လားဒီအာနာသိမ့်မှုကြောင့်မြန်မာနိုင်ငံဒီမွေးစေဝါမှာနမတ်ဘလောက်ရောက်သွားလဲအမွေးစေဝါမှာကျတော့သူကနမတ်သူကရှေ့ပြေးတယ်မဆိုးမွေးစေဝါထုတ်လုပ်မှုမှာမြန်မာနိုင်ငံတော်တော်ရှေ့ပြေးတယ်ဒီအာနာသိမ့်မှုကြောင့်အမေ